アビー빠르게갔다아이야ขนมอีสอกีเจนเนี่ยขนมอยู่ที่บ้านเดียวแม่ไปปองรอไม่ได้เจนมันเป็นชิ้นเล็กๆเนี่ยมันเป็นชิ้นเล็กสปีกเกอร์ใช่ไหมใช่เลยสปีกเกอร์ไปไปยูทูบเปิดมือที่ชิ้นแอร์ก็จะขาดจับไปแกเก็บเชียร์แล้วอื้ออ่ะเป่ามานี่ลูกเยอะอะกลงไปซิแล้วอื้อก็อ่ะเป่ามานี่แหละเอลี่ตุ๋ยมิงลาบาရှင်เอลี่ตุ๋ยมิงลาบาရှင်ยะเลยป่ะยะเลยเป่าลิ้นเนี่ยก็ไล่ดากเว้ยมนต์สินี่ดาลิมนต์ดาลิลาลาลามามามาอีลามาซุมมุนี่ลาลาบีมาราหินตามดาลิอ่ะซุมมุนมาရှင်จม้าโตมุเซมิวอ่ะหินดายกจีอ่ะบดุเนตู่นี่แลโลจี้ไอ้เฉยมาตู่นี่ก็รอตู่นี่บาเอหินดาแลสึกซูเลยโลพี่เมนะนี่มะก้าวนี่อ๋อนี่ก้าวนี่นี่ก้าวนี่ยันนี่ก้าวนี่အကြည့်ရတဲ့ caption ကလက်ဦးကအပေါင်မနေရလို့ပြောတာပါရှင်တခြားဟိုကတခြားအိတွေးနေမှာဆိုတော့လက်ဦးကပေါင်မနေကွယ်ဆိုရအမမအလူရှင်တော်ရင်ပြက်တာလေလက်ဦးကအပေါင်မနေကွယ်ဆိုတဲ့ဟာအဲ့ဒါလက်ဦးကအပေါင်မအရင်နှုံးမဆိုတဲ့ဇကားကိုဘကျူကလက်ဦးလို့ပြောတာအဲ့လက်ဦးလို့ဖြစ်နေရလက်ဦးကပေါင်မနေကွယ်လို့ပြောတာလက်ဦးကအပေါင်မနေတယ်အခုကဗကြက်လက်ဦးကကြောက်တော့ဗကြက်အပေါင်မနေတာမဟုတ်လက်ဦးကဗကြက်နှစ်ကိုင်းမှနေပါရဲ့နော်နှစ်ကိုင်းသူ့ပေါ့နော်အခုကကိုယ့်ရဲ့ရောဘာဘီနေကြိုင်းမှကြီးလိုက်ရမမလေးပါရှင်ကြီးလိုက်ဆိုတာတက်ကြီးလာတယ်မမဆက်စီကြကြတော့ तू ကတော့24နိုင်ဆက်စီကြပါရဲ့ရှင် तू ကတော့အရန်ကိုပေါ့နော်ဟိုတရုတ်အပြည့်ဆုံးစုကိုရထားတာပါနော် तू ကအစ္စဘဲလာကျော်က तू ကခိဆက်ဆက်အလူမင်္ဂလာပွဲစင်းတဲ့အလူပဲဖြစ်ဖြစ်ပဲလူပဲဖြစ်ဖြစ် तू ကဒီလိုမျိုးတရုတ်ပြည့်ဝေစားနဲ့ तू ကအစဲခံရဆုံးစုကိုရထားတာပါနော်အဲကြောင့်မို့လို့ तू ကဒါတလေးရတော့သူ့ကိုခွင့်လွှင့်လိုက်ပါဒီနေ့ကတော့ဒီက MD မွန်ရိုးရအောင်ရောက်နေတာပေါ့နော်ကိုယ့်ရဲ့မငွဲတာအားကိုမုံပွေးနောက်ပါသည် share ပေးပါရှင် MD မွန်ရိုးရအောင်ရောက်နေတာဖြစ်တဲ့အတွက်ကျမတို့မွန်နေရှိလားမငွဲတာအားကိုမုံပါမကြည့်တော့ဟောင်းကမတော့နာမုံနိုင်မကြည့်တော့ like နော်ဟောင်းကမတော့အစိုက်ကြီးကြီးအလော့ကြီးကြီးနိုင်ကြီးကြီးဆော့ကော့နာပေါ်တော့ဒီตามဟော့ပေါ့နော် MT မွေရဟောင်းဟမ်တော့ဒီစားตามဟော့မောရန်ရန်ตามဟော့မောရန်ရန်ตามဟော့ခြေမဟော့အစိုက်တဲ့လေးတိုက်တော့ဒီဇိုင်းစဲဟုတ်တော့ကညောင်းဘူးနာချောညောင်းငါတော့စိတ်ခဲမဟုတ်တာဟုတ်တော့ဒီဇိုင်းဘူးပေါ့နော်ပနောဂျုံဂျုံပနောတဲတဲပက်တက်လေးပက်တက်လေးဟုတ်တော့ဘူး MT မွေရအစင်နဲ့ဘလို့ပဲလိုက်ပြီးထုတ်ထုတ်မတူအရန်လှိုင်ဒီဇိုင်းနေပဲစီထူကကားပေါ်မှာစီထူကကြည့်ပြီးရည်ရည်ဟုတ်တယ်သူတို့ကကြာရက်မှုပြင်းနေစုံနေတာဆိုတော့ကောဖြက်စီရမယ်လीเนาะလက်ဦးကကြုံကတက်မှာနေတယ်ဟုတ်ကဲ့ပါရှင်တချို့ကကြုံစမလက်ဦးကနှစ်ကိုင်းမှာနေရရှင်နော်အဲ့ပြောချင်တာကလက်ဦးကအပေါင်မှာနေတယ်ဆိုတော့ကကျမမဟုတ်ပါဘူးလက်ဦးကကျမကနှစ်ကိုင်းမှာနေတာနှစ်ကိုင်းသူပါရှင်ဆက်စီအစံဆုံးသူ့ကတော့ Isabella ကျော်ကရသွားပါတယ်မငွေရတန်ကုန်းတမုံဖွင့်တော့ဒီရှေ့ကညင်နာပကြီးအစလေးတွေဝင်ကြည့်လိုက်ပါလုံးဝစက်တီရှိပြီးအရန်လှတဲ့အစလေးပကြီးလေးအပွင့်လေးဆုံးပြောပကြီးတို့ဒီရက်ပိုင်း line ဆို view line ဆိုအရန်ကြတဲ့အချိန်ဒီလားဒါပေမဲ့တခုပေါ့နော်တခုပေါ့ပကြီး MD မုံရောင်းလွှင့်ပြီဆိုလို့ရှိရင် 2K 4 3K လောက်မြန်းမြန်းဖြစ်တယ်အဲ့ဒါဘာကြောက်မန်းကိုမသိဘူးလာဟိုကွမွန်နေလဲဝိုင်းပြီးအားပေးကြလို့နေမယ်เนาะအခုကလေ view ဆိုတာ100 200ပဲရှိရယ်ပုံမှန်တကယ်လူတိုင်းကို3 400လောက်ပဲရှိရယ်အခုဆို 2.5 ဖြစ်သွားပြီเนาะကျေးဇူးအများကြီးတင်ပါတယ် share ပေးတာ knowing knowledge ဆော့နာ ਨੇ 1 set နောက်ဆက်မကြိတ်တော့ဘူးငုံမ
ကတ်ကမလခံတယ်နမကတ်ကမလခံနေညဒါလေးဆိုလို့ရှိရင်ခုဝိထားရဲ့ဆက်ကဟိုအစင်ဆိုလို့ရှိရင်သူကလုံးဝပွဲထုတ်တဲ့အယောင်နဲ့အများကြီးရှိရဲဒါကလေပဝါပါပါတယ်တစုံကိုတသိန်းနဲ့တထောင်ပဲကြပါတယ်ပဝါလေးပါပါတယ်တစုံကိုတသိန်းနဲ့တထောင်ပဲကြတယ်ဒီလိုမျိုးရိုးရိုးရင်းရင်ချက်ပြေချီချီလေးဝတ်ပါသူကအယောင်ကလာအစက်နဲ့အများကြီးရှိရဲမလိုမျိုးမဟုတ်ရောဘူးလို့အမလေးမလိုတခုပဲ request လုပ်တာမိုးလူမျိုးမဟုတ်ဘူးဝစ်လို့ရလားဆိုအရန်ဝစ်လို့ရတာပေါ့ကိုယ့်ရဲ့ရိုးရဝစ်စုံကိုဝစ်ပေးလို့ရှိလို့ရှိရင်ပကြီးတို့ကအရန်ကျင်နေတာဒါပေမဲ့တခုပဲရှိရယ်ပကြီးတို့လည်းကချင်ထဲပဲဝစ်ဝစ်မုံထဲပဲဝစ်ဝစ်ရခိုင်ထဲပဲဝစ်ဝစ်ကရင်ထဲပဲဝစ်ဝစ်သူများရိုးရဝစ်စုံကိုဝစ်တော့မယ်ဆိုလို့ရှိရင်ဒီအထားအတူလေးကိုတော့ view site ပေးပါเนาะပကြီးဆိုအရန်စိတ်ဆိုတာဒီအမိတ်တွေကိုအပေါ်မှာတင်ပြီးဝစ်လိုက်လို့ရှိရင်ပကြီးကဘယ်နေရာတွေ့တွေ့တွားပြီးတော့អော်ပါတယ်เนาะအဲ့လေပကြီးပြောသူများရဲ့ရိုးရဝစ်စုံကိုတန်ဖိုးတထားနဲ့ဝစ်တဲ့ဝတ်တဲ့လူတွေကိုပြောဝဲခဲလုပ်တယ်ဒါပေမဲ့ရိုးရဝတ်စုံကိုဘဒုတိုင်းရင်သားဝတ်စုံပဲဝတ်ဝေအစင်ကိုပကြီးတို့တတိထားပြီးဝတ်ပေးရပါမယ်เนาะသူများမိုရိုးရစင်တွေကိုစောက်ထိုးဝတ်တာတော့ကရင်ရိုးရစင်တွေကိုစောက်ထိုးဝတ်တာတော့အဲ့ဒါဆိုရင်အစင်မပြေပါဘူးเนาะဒီလိုမျိုးဘလို့ပဲဘဲချိန်ပဲဝတ်ဝေမိုရဲ့အမိတ်ကအောက်မှာပဲရှိရပါမယ်တချို့ကြအပေါ်မှာတန်းဝတ်ပြီးတော့ဒါအောင်အောက်မှာချထားဖြစ်တတ်ကြရပေါ့เนาะအဲကြောင့်မလို့ပကြီးကဟိုအဲ့ဒါလေးပဲတတိပေးတာပါကျန်တာဘဒုဝတ်ဝေဝတ်ရင်ပျော်တာပေါ့ကိုရိုးရဝတ်စုံတန်ဖိုးထားပြီးဝတ်တာပကြီးတို့အရင်ပျော်တာပေါ့เนาะဝမ်းဆက်လေးနဲ့တိတ်ကိုလာရဲကျေးဇူးပါဆန်ဖြူပိုက်ရေဘလောက်လေးလဲဆိုတော့ဒါလေးကပကြီးပြဒီအစင်လေးကနာမည်လေးကဘယ်လိုလဲမာတာလေးရာမညတစ္ဆာပေါ့เนาะအဲ့တော့ဒါလေးကိုဝတ်ပြီးဆိုလို့ရှိရင်ကောင်လေးကလည်းတစ္ဆာထားမယ်ကောင်ကောင်မလေးအပေါ်မှာကောင်ရှင်ဝင့်တော့ဘယ်တော့မှတစ္ဆာထားမှာမဟုတ်တစ္ဆာဖောက်ပြန်ခံရမယ်ရာမညတစ္ဆာတဲ့ဒီမွန်စင်လေးရဲ့နာမည်လေးကပကြီးကာလာလေးတွေပြပြီးမယ်ကာလာလေးတွေကအရန်လာမွန်တယ်လေးအမလေးပကြီးလည်းအဲ့လိုပဲရခိုင်တဲ့လေးလေးပကြီးကြိုက်တယ်ပေါ့เนาะတိုင်းရင်းသားဝတ်စုံနေအားလုံးတစ်မျက်တစ်နှာဝတ်ရတာကိုသဘောကျပါတယ်ဒါပေမဲ့ဝတ်ပြီးဆိုလို့ရှိရင်တော့သူ့ရဲ့အသားအသူအမိတ်ကဘယ်ဘက်ဟိုဘက်ဆိုပကြီးဆိုအမှန်တိုင်းပြောရလေဟိုဟာပါလေ135မိုင်ကိုလေตั้วอ่ะเนาะก้าบ่ตัดตั้วอ่ะเนาะโหวีอ่ะနေပြီးတော့มุนเมงลาบาล่ะเบยอ่ะแล้วไม่ดีมุนเมกကိုสောက်ทูဝတ်ထားမြင်တော့ตั้วซင်းပြီးပြောတယ်အဲ့လောက်ဖြစ်ပြီးကြီးอ่ะအဲ့လိုแน่ๆပေါ့ကို့ရိုးရဝတ်စုံဆိုလို့ရှင် sensitive ဖြစ်တာပေါ့เนาะအော်ဒါလီကကြတော့တသိန်းနဲ့တထောင်မရှိရယ်ပဝါပါပါတယ်ရမညမြေတစ္ဆာပေါ့เนาะဒီဟာလေးကအမွန်စင်လေးနဲ့မယ်อ่ะအဲ့တော့ပကြီးအကြောင်လေးတွေပြပေးပါမယ်ကာလာလေးကြိုက်လို့ရှင်ပိတ်စီပြီးတဲ့ကိုตั้วတခုပဲပြပြချင်တာကအင်ကြီးအစင်ကြိုက်ပြီဆိုတာနဲ့အစင်ကြိုက်ပြီဆိုတာနဲ့ပြောချင်တာကဘလို့ချုပ်ရမလဲလို့စဉ်းစားစရာကိုမလိုဘူး MT မိုရိုးရ page တွေကိုတွားလိုက်ပါအဲ့ page တွေမှာလောက model ပေါင်းတသိန်း model ပေါင်းတသိန်းရဲ့ design မျိုးစုံချုပ်ထားရရှိရယ် like လေးပဲလောက်ထားအဲ့မှာကြိုက်တဲ့ design euro ကြိုက်တဲ့ design အကုန်ရှိရယ်နော်ညီကြုံလို့ဆိုကျေးကဲတော့က model ကနေဘုံတက်လို့တပံဘုံဘုံနဲ့တက်လို့အလောက်ကဒီဇိုင်းမျိုးမျိုးနိုင်မဟကောက်ရန်တတိပနောကေဂျိုးဟကောက်တဲ့မှုစဲဟိုဂျိုးဟကောက်တဲ့ဒီဘွေတော့ဘာအေးပေး MT မိုရိုးရ page တွေမှာပေါ်ပြီးတော့နာနော်အယောင်လေးပကြီးပြပြီးမယ်နော်ဒါလေးကဒါလေးကတသိန်းတထောင်ပကြိုပဝါပါပါမယ်လုံးဝပွဲတဲ့အရန်အေးတယ်အားသာချက်ကအရန်အေးတယ်အားသာချက်ကရန်အေးပါတယ်ရှင်ချုပ်ပုတ်လေးတအားလာပါဒီမှာကြည့်ပကြိုချုပ်ဒီမှာလည်းတစ်ခါလည်းချုပ်လို့ရတယ်ကိုတိုင်းပေးနိုင်တယ်ဆိုလို့ရှိရင်ပေါ့နော်ဒီဇိုင်နာရင်းနဲ့ချုပ်ပေးတာဇိုင်နာရင်းနဲ့တစ်ခါလည်းချုပ်ပေးတာဗာညောင်းမကတ်ကမလတ်နန်းနဲ့အဆိုင်တော့ကမောက်ဆိုင်မမလည်းညမဆိုင်ကြီးကုတ်ချင်မဒီမှာမှာကိုပိုင်ကစတမာတယောက်ကပြောနေတယ်ညမဆိုင်ကြီးကုတ်ချင်ပေါ်ပါနေတယ်မနေ့ကဝင်တာမကြီးကဲဥကမုံလိုပဲပြောမယ်ဟိုးယ်ဟိုးယ်ဖီကဲကမုံလိုဘလို့ခေါ်မှာဟဒိုင်ဟဒိုင်ဟမိုင်ဟဒိုင်အဆိုင်ဟမိုင်ဟဒိုင်နော်ကြီးကဲဥရောင်ကြီးကဲဥရောင်ပါရှင်အဆိုင်ဟမိုင်ဟဒိုင်ပါနာဟမိုင်ဟဒိုင်နော်ဟဒိုင်ဟမိုင်ဆိုတာဥပြောလေဟမိုင်ဆိုတာဥပါเนาะဟမိုင်းဟဒိုင်ဟမိုင်းဟဒိုင်เนาะအဲ့တော့ကြီးကဲဥရောင်တသိန်းကျော်မဟုတ်ဘူးတလေအသားကြတော့ဒါ quality တောက်3000ကျော်တန်နေပြပေးဦးမယ်เนาะခဏလေးဒါလေးတသိန်းကျော်တန်ကိုပကြီးအရင်ပြလိုက်မယ်ပြီးရင်3000တန်လေးလာမယ်3000တန်ကယူရိုခဏလေးပဲကြည့်3000တန်ဒီယူရိုတသိန်းကျော်လို့ထင်ရတဲ့အစမျိုး3000တန်ကနော်3000တန်ယူရိုတသိန်းကျော်လို့ထင်ရမယ်အစမျိုးဒါအယောင်ပြမယ်ဒါကျေးဥစိမ်းရောင်ပါရှင်နော်ဟမိုင်းဟဒိုက်ပါနာညောက်ကပန်းရောင်ပါရှင်စိုက်မအမိတ်ကအိအာအိုင်ဟံဘမုံတဲ့မိုးလိုပဲပြောမယ်မိတ်ကရစ်မရဘူးအိုင်ပန်းရောင်ပန်းရောင်အရင်ပတော့ပန်းစိုက်ပကောက်
Sai pa kao kong krom na yo sai pa kao rung kong krom sai pa kao rung krom sai pa kao rung krom da pai yao yin yin ba xin pai yao yin yin sai pa kao kong krom na na da li ya ni da ro wa mo ye yo ya a yang ba ji pyo mae ta tain cho ta tain ta taung da quality ha ba di the quality le kaung ne 3000 cho dan ni le ba ji pya bi me po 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 ba 3000 cho dan ni le pya bi me da li ya ta tain ta taung ni dan ga di lo sa ri ya blo win lo ya le so da li ya ja ro pwe tat atwa နော်ပွဲတက်တော့စိုက်ကက်ကစ်နော်စိုက်ကက်ကစ်ကိုစိုက်ကကြောက်ညပောင်းလောကနာညောက်ကစိုက်မုံပို့တယ်နာညောက်ကတသိန်းတသောင်းအနေရောက်တမိကိုပုတ်ပါစိုက်အပြာစိုက်အပြာစိုက်အပြာအပြာတော့ดอมစိုက်ดอมစိုက်ดอมကစိုက်ကကြောက်ပောင်းလောနာနဲညောက်ကဒါလေးလည်းတသိန်းတသောင်းပါပဲရှင်ပကြီးအယောင်လေးပြပေးပြီးတော့3000ကျော်တန်ပြန်ပြပေးခဏလေး3000ကျော်တန်ရမ်းမင်းနေလို့ပြော3000ကျော်တန်ကြာရမှာမလဲအမိုက်စားတွေပဲကြံရင်ရောင်လေးပါရှင်ကြံရင်ရောင်လေးပါတသိန်းတသောင်းကြံရင်ရောင်လေးပါရှင်တသိန်းတသောင်းကြံရင်ရောင်လေးပါကြိုက်တာလေးပိတ်စီပြီးတဲ့သွားအင်းကြီးဒီဇိုင်းဝစ်ဖို့လိုနေတဲ့ချုပ်မတက်ဘူးဆိုလို့ရှိရင်တော့မှ MD မွန်ရွာ page လေးကိုသွားလုံးဝအလန်းစားတွေကြီးပဲချုပ်ထားတာเนาะအလန်းစားတွေကြီးထမင်းဘယ်နှကိုက်လဲမတာနှစ်ကိုက်ပါရှင်ထမင်းဘယ်နှကိုက်ဒီနှစ်ကိုက်ကွင်းအပြည့်ပါရှင်ထမရနှစ်ကိုက်ကွင်းအပြည့်ကဲ3000ကျော်လေးဖြတ်ပြလိုက်ပါမယ်နော်ဒါလေးကလည်းအရန်လှတဲ့အရာလိမ္မော်လေးတသိန်းတသောင်းတသိန်းတသောင်းလိမ္မော်ကိုမှသူကရိုးရိုးလိမ္မော်လေးဘယ်လိုပြောရမလဲကွယ်လိမ္မော်အတောက်လည်းမဟုတ်ဘူးလိမ္မော်မိတ်ကဲလက်ဖက်ရည်ရောင်လက်ဖက်ရည်ရောင်လေးပါဟဲ့ဒါလေးဖြတ်ပြခြင်းတော်တော်တော်လှတာပဲကမမပတ်ထားလေစမောက်ဝင်မယ်စမောက်ဝင်မယ်ဟေးရပါလေမော်ရောင်ကိုမပေါ့ sorry လက်ဖက်ရည်ရောင်လက်ဖက်ရည်ရောင်လက်ဖက်ရည်ရောင်ပါနော်ဒါလေးလက်ဖက်ရည်ရောင်လက်ဖက်ရည်ကြစိတ်လေးတည်တယ်မအဲ့လိုအရာနော်အကြည်များများနဲ့အရာနော်ဒီမှာဟုတ်တယ်နော်တသိန်းတသိန်းတီတို့ high tea တို့အဲ့ရာ high tea ရောင်လေးပါရှင် high tea ရောင်လေးပါခါ3000ကျော်လေးပြည်ဖြတ်ပြလိုက်ပါ3000ကျော်လေးရန် main နေလို့3000ကျော်ပြည်ပြပေးမယ်ပြီးသွားလို့ရှင်အောက်ကပင်းထုတ်ပြီးသားလားလားMT မူရိုးရ page လေးကို like and share လေးလည်းလုပ်ထားပေးပါနော်အမှဆိုလို့ရှိရင်ပြည်တို့ကြိုက်တဲ့ design ကိုသွားပြီးဝယ်လို့ရတယ်ကြိုက်တဲ့အရာကိုသွားရွေးလို့ရတယ်ပြီး design ပြည်ပြောချင်တာချုပ်ပုံချုပ်နေဒီမှာကြည့်လိုက်အောင်ပြည်ကိုတိုင်းပဲပေးထားတာနော်လုံးဝ fitting လာမချဘူးချုပ်ပေးထားတာလုံးဝ fit ပဲဘယ်နေရာမှအပေါ်လို့မရှိဘူးဘယ်နေရာမှပို့လို့မရှိဘူး3000ကျော်တန်လေးပြလိုက်မယ်နော်ခါ3000ကျော်တန်လေးဒီကချုပ်ဝတ်တယ်ဆိုလို့ကျသူကဈေးချုပ်မဟုတ်ဘူးနော်တဘာဝစူးစင်းနေပါရှင်3000ကျော်လေးတွေမေးတဲ့ညမလေးလုံးဝခြိသားလေးလိုမျိုးအေးဆက်နေရပဲကွယ်3000ကျော်လေးစပြနေပါပြီเนาะသုံးဟဲ့အေးလိုက်တာထမိန်တကွင်းနဲ့เนาะဒါထမိန်တကွင်းနဲ့ကို3000နဲ့ဘယ်လောက်လဲ3000 4000 3000 8000 4000 2000ကို3000 8000အနောက်မှာမွေးလေးနေเนาะသူကတော့ချစ်ကျိုးတွေလို့ခေါ်ရင်เนาะသူရဲ့နာမည်လေးကချစ်ကျိုးတွေအမွေးကြီးอ่ะချစ်ကျိုးတွေကိုဆွဲပြီးမှချစ်ကျိုးတွေပါရှင်ဒါလေးอ่ะ40004000 2000 8000 ਨੇ ဒီနေ့ live မှာ3000 8000 ਨੇ အေးနေရပဲဒါလေးอ่ะအေးနေရပဲဒါကအခုလက်ရှိပေါက်နေရ trend ဖြစ်တဲ့အယောင်ပေါ့เนาะဒီအယောင်လေးတွေဟုတ်ပဲယောင်ပပယ်ယောင်ကဘာယောင်ပြောမလဲဗီဒါယောင်လေးပေါ့เนาะစိုက်ပေးတာဘမုံဗီဒါကမောင်းပေါ်လာကောပေါ်လာကချန်ငွေညညောက်ပေါ့ပေါ်လာကချန်ငွေညစပေါ်လာဘာပေါ်လာကဘာငွေကိုညစညကောပေါ်လာကချန်ငွေနာနဲစိုက်နိုင်နိုင်မဒါ3000 8000 ਨੇ ပေးထားတဲ့ဟာပါရှင်။ original ကြီးက4200ကို3800လေးရပါမယ်။ No ke. โอ้လှလိုက်တာဓာရီကလေလုံးဝကပြားဆက်ပြီးချက်ပြေချီရဲ့အရာ။မမ ESCP လာပေးတော့မမအီတလေးမမအီမမ ESCP လေးလာပေးပကြီး3000ကျော်တယ်ဒါထမိန်တကွင်းထဲလေးနော်။လုံးဝ MD PCP လေးကိုသွားပေးပါ။ဒါထမိန်တကွင်းထဲကိုအရင်ပြတာ1 set 3000ကျွဲ3800လေးကိုပြပေးဦးမယ်နော်။ကဲချစ်ကျိုးတွေဒီအယောင်ဒီဘေးကပန်းရောင်ကဘယ်လောက်တက်လေးပြပြီးဘေးကပန်းရောင်ကြီးကဘယ်လောက်မ3000ဘယ်လောက်လဲမ1000ကို3000ကို1000ကို3000ကိုအရှင်ပြပါပါတယ်ပဝါပါပါတယ်1000ကို3000ခွဲပါရှင်1000ကိုအပေါ်အောက်ကို3000ခွဲပါဒါဟိုနေ့တော့ပကြီးလိုက်လွင်ပြီးဝတ်ပြပေးထားတာလေပဝါပါပါတယ်1000ကို3000ခွဲနော်ကဲဒါလေးကချစ်ကျိုးသွယ်လေး3800နေဒီအယောင်လည်းရမ်းလာတယ်ဒီအယောင်နဲ့အရန်လာတယ်ဒီအယောင်ကအရန်ပိုစံပြီးအရန်ကပြစံတာဒါတင်ငိမ့်ရေးချက်တဲ့ကောင်မလေးဝင်လို့ရှိရင်အရန်တင်ငိမ့်တယ်နော်အရန်လာတာပဲဒါချစ်ကျိုးတွေရဲ့ဟိုဟာလေးဒါလေးကဘာအယောင်လို့ပြောရမလဲငပိငပိဟရော့ဟရော့ဆိုင်ဟရော့နဲ
ဒါလေးအစိုက်ဟရော့ပါနော်ငပိရောင်လေးပါမုံမဆိုးလေးစီပီတဲ့လာခဲ့ပြီနော်မုံမဆိုးလေးအမြဲအစိုက်ဟရော့ဟရော့ဟရော့နော်အစိုက်ဟရော့အစိုက်ဟရော့ရှီခေါ်မဟရော့ကောရှီခေါ်မခရော့ကောပေါင်60နှစ်ဝင်လို့ရတာပေါ့တလေးရေပိုတော့မှပိုသေးတယ်အစ60နှစ်အဲ့ဟာအရင်ပိုစံတဲ့အရာပိုစံနှစ်ဆိုဒီထမိန်တကွေးကိုပဲအင်ကြီးပါရတယ်နော်အော်ဒီရည်ဆို3000ခွဲစင်လေးကိုကြည့်လိုက်ပါတော့အရန်လားချုပ်ပြီးသားမဟုတ်ဘူးလေတလေးကို့ပါအောင်ချုပ်နော်ကိုတိုင်းညာမသိဘူးလေနော်ဒီကိစ္စကိုပတ်ထားတာနော်ဒါလေးကလေချုပ်ပြီးသားအမဟုတ်ဝမ်းဆက်ကူမှာ3000ခွဲချုပ်ပြီးသားမဟုတ်3000ခွဲရှင်နေရတယ်မရောက်လေတိုင်းရန်ဟောညာရန်ဟောညာမရောက်လေဒါလေးကကြတော့ဘလို့ပြောစင်ဆွဲစင်ဆွဲလေဒါထပိန်တကွင်းနဲ့3000ခွဲ38000လေးကိုပြောတာတဘာဝဆိုးဆေးဒါလေးတဘာဝဆိုးဆေးပါနော်လုံးဝကက်မီကယ်မပါဘူးတဘာဝဆိုးဆေးကက်မီကယ်မပါတဘာဝဆိုးဆေးလေးပါကိုယ့်ရဲ့အသားရိုးကြီးအေးဆက်နေတာပဲလုံးဝခဏတော့ပြလိုက်တာနဲ့ဟောလေလုံးဝချီတောင်းမှ Do you မလဲနှင်းတက်စင်လေးတက်လေးစီပြီးတဲ့သွားပေးပါနှင်းတက်စင်လေးစီပြီးတဲ့သွားပေးပါဒါလေးကစင်ဆွယ်လေးတဘာဝဆိုးဆေးပါနော်တက်လေးနော်ဒါလေးကမီးလေးကဒီလိုလေးဖြစ်နေဒီမှာဒီလိုလေးတဘာဝဆိုးဆေးပါဝဲဝဲတခရတခရကမုံနဲ့နော်ဝမ်းဆက်ဝိဒါလေးကလည်း38000တဘာဝစိုးစေးလေးဟိုဟာလေးထည့်ပြောဟိုဟာလေးလည်းထည့်ပြောအချစ်ရေဘယ်ဟာလေးထည့်ပြောပေးရမလဲရှင်ဘယ်ဟာထည့်ပြောပေးရမလဲတော်အေးတာတော့နော်ကဲအဖြူတော်တော်အေးတာပါအသားလေးကဝဲတိုင်းတိုင်းကမွေးတယ်လေဖပူစိန်အမလေးအများကြီး3000ခွဲနဲ့ဝမ်းဆက်ရမယ့်အများကြီးပြမယ်3000ခွဲနဲ့ဝမ်းဆက်ရမယ့်ဟာပြဒါအဖြူဆွတ်ဆွတ်နော်တဘာဝချီပါရှင်တဘာဝချီအဖြူစစ်စစ်အဖြူစွတ်စွတ်ပြောတာတဘာဝချီအဖြူစွတ်စွတ်လုံးဝအေးဆက်ညံ့ညော့အေးနေတာပဲကွယ်ဂောက်ကေတတ်တယ်နာဟုတ်တာဘူးအာနိုင်တတောက်ဒီလေးဂောက်မောင်နော်အနီးအနီးလေးလိုပဲကလေးနီးလေးလိုပဲနူးညံ့တဲ့လုံးနော်ကျွန်မတို့မွေရွေးရဝတ်စုံစုံဝင်ပြီးအပေးပါရှင်တန်ကုန်တာအရှိန်ကညင်နာဝမ်းဆက်ဆိုင်ကြီးရင်44ရှိလားမဟုတ်တယ်လေဝမ်းဆက်ကကိုယ့်ဘက်ကိုချုပ်ဝေးရမှာပါနော်အမားတို့ကဒါလေးကပုံလေးကိုချုပ်ပြပေးထားတာပါကိုယ့်ဘက်ကချုပ်ပြပေးထားတာပတ်ပြပိတ်ဆောက်ပေးထားတာပါနော်ကဲဖက်ပူးစိန်ခွဲသုံးပတ်သီးရောင်လိုမျိုးဖက်ပူးစိန်လေးစေးကမရဲ့ဆိုင်ကြီးကစနေ MD မူရရစတဲ့ type size move တော့ဘူး move ဘယ်သူနဲ့မှမတူဘူး MD မူရကထုတ်တဲ့အရောင်ကြီးကလေဘတူနဲ့မမတူအရောင်ဆက်မှုအပေါင်းကလေတော်တာလေရအရောင်ဖက်ဆက်မှုအပေါင်းတရပူစားအမအတရပူပေးရမယ်တရပူဆိုပြီးတော့အားအင်းနေယူလားနော်ဒါလေးကကြတော့ညောက်ကောင်အစိုက်တိုက်ကောင်အစိုက်ဖက်ဖူးစိမ့်ရောင်ထောပတ်သီးရောင်လို့လည်းပြောလို့ရတယ်ဒါလေးလည်း38000 42000ကို38000နဲ့ချေးကေဘိုင်းနဲ့ဆိုင်တော့ဒေါနာနဲ့ဆိုင်နေချေးဒေါနာညောက်ဒေါနာဟန်ဖက်ဖူးတပြီးတော့ထောပတ်သီးပဲအေးထောပတ်ထောပတ်ထောပတ်ဒီပဲထောပတ်ဒီပဲလုံးဝကလေးအနည်းစားလေးလိုမျိုးကိုအေးတာ38000ပါရှင်နော် 38000 ပါရှင်နန်းဆိုင်ချီထုတ်ယုတ်လေးတဲ့ကျမလှရလေဘာဖြစ်လို့လဲနော်အဲ့လေက 38000 ပါရှင်ဟိုကအမီဆိုရေကုန်ကြတဲ့အင်္ဂလိယာတန်ကုန်နေတဲ့ညာညာဖက်ပူးစိမ့်လေးလိုချင်တဲ့လူရဒါလေးပါရှင်အာနန်းနမ်ဆိုင်ကဖက်ဘာတူချီထုတ်ယုတ်လေးလို့ပြောတာဘန်လိုက်ပါရှင်ညီမလေးဘဒုကိုပဲစတည်ဖြစ်စီနောက်တည်ဖြစ်စီချီးနဲ့လည်းမနိုင်နဲ့ကိုယ်ချီးနဲ့လာနိုင်လည်းမကြိုက်ဘူးမလားအာအမညီမလေးကအမတို့ချီးထုတ်ရုပ်ဆိုညီမလေးကချီးဖို့ကောင်ရုပ်လေးလို့ပြောရင်ကြိုက်ကြိုက်ဘူးနော်ယူလို့ရတယ်ယူလေအရှမ်းလာတယ်ဟိုချစ်စရာလေးဆိုအဲဝက်မလေးတို့ဝက်လေးတို့ခေါ်လို့ရတယ်ချီးထုတ်ရုပ်လေးဆိုရင်တော့ချီးဆိုတာဘဒုထဲမှာချီးဆိုတော့ကိုပါရဲ့အီလေးဟုတ်တယ်မညီမလေးကိုအမတို့ကချီးဖို့ကောင်ရုပ်လို့ပြောရင်ကြိုက်ဘူးမလားအဲ့တော့မပြောပါနဲ့ရှင်ဟဲ့ဒါလေးအရှမ်းလာတယ်ညောညောင်မောရောဆိုမြင်ကပြီကိုခဲဖောက်တာပိန်ဥရာပိန်ဥကာလာလေးအရန်လာတယ်ပိန်ဥကာလာဟဲ့လှလိုက်တာအရာတော်လာတယ်ပိန်ဥကာလာလေးပါလူလိန်တတိထားပါနော်အခုကတပေါင်းရရ2000ရရလိန်ပါရယ်နော်တတိထားလို့ရအောင်လို့ပါဟဲ့မျိုးသိန်းစိန်ကိုကဘာတွေပြောနေလဲမသိဘူးတော့သူတယောက်တည်းဘာတွေပြောနေလဲမသိလာရအရန်လာတာပဲကွာလျှောက်မြင်နေရဒါလေးလိုက်တာကွယ်ဒါလေးလိုက်တာပိန်ဥကာလာလေးပိန်ဥကာလာလေးယူမယ်ဆိုလို့ရှိရင်38000ပိန်ဥတော့ဆိုပိန်ဥပြုတ်ပြီးသားကာလာပိန်ဥပြုတ်ပြီးသားကာလာလေးအရန်လိုက်ဒါလေးကမိုးတတော်လာတယ်မွန်စင်မှာဒါကဘိုးအရန်ဆန်တယ်ဒါကိုအပေါ်ခဲလေးနဲ့ဝတ်ပါရှင်အပေါ်ခဲလေးနဲ့ဝတ်ပါသူ့ရဲ့ original စီက42000ပုံလကပါငွေကြီးကပေါ်လကကြငွေနာ42000ကို38000နဲ့ရပါမယ်ရှင်ဝတ်ထားတဲ့အရာလေးရှိတာပါဝတ်ထားအရာ3000
ဝယ်ထားအရာမှာတသိန်းကတောင်ပကြီးဝမ်းဆက်ကိုမှ3000ကျွဲကိုပြပါမယ်နော်ဝမ်းဆက်3000ကျွဲကိုပြမယ်ဒီအရာကိုတယောက်ယောက်ယူပါမတရားလှလို့လုံးဝအေးဆက်နေပါဒါလေးကချစ်ချိုးတွယ်ချစ်ချိုးတွယ်လို့ပြောလိုက်အောက်ကတွယ်လို့ပြောလိုက်တွယ်လောင်းလေးတွေပါတယ်သူကလေခြီကိုမှအေးနေတာတော်တော်အေးတဲ့ခြီပြီးတော့တဘာဝတဘာဝစိုးစေးပါနော်အနီးဆက်ဆုံးဆိုလို့ရှိရင်လေအနီးကပြပေးပါပိတ်ကလေးအနီးပိတ်ကိုလေရင်ဘက်ကိုကတ်လိုက်လို့ရှိရင်လေဘလို့အေးနေလဲအိုက်တန်းတန်ကုန်တဲ့မုံရညူမြောက်မုံရနဲ့မလို့များနဲ့ဝေးတယ်လေနော်အယံဝချီလို့မရပါဘူးရှင်ဒါလိကကြတော့လေတတော်လာပိန်ဥတတော်လာတာစီးပြီးတော့ပိန်မိုးမြနှစ်ထည့်ရတယ်နှစ်ထည့်ရတယ်ပိန်ဥကလေနှစ်ထည့်ရပါတယ်ရှင်ကြိုက်တော့ဘိုးဆန်တာဒီလားဒါပိန်ရေးဆိုတာလေဓာတ်ရိုက်ကိုပိုင်စက်ရုံနဲ့ထုတ်တာဖြစ်တဲ့အတွက်လေနော်မုံရိုးရစင်လေးရလေမုံမမဟုတ်ဘူးဘဒူဝဲဝဲလာတယ်မုံကနော်မုံရိုးရဝဲလိုက်ပြီဆိုရန်လာသွားပြီနော်မိုးပြလေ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 ဒီမှာဒီဘူးရပေးဦးနေတာပဲဟုတ်ပါတယ်ရှင်အသားညို့အမလေးလိုက်တယ်ညီမလေးအဲ့လိုအသားညို့တယ်ညီမလေးအဲ့လိုအယောင်လေးတွေယူဟိုအရန်ဆက်ပြပြအယောင်တော့မဟုတ်ဘူးအပြည့်ရအယောင်ကအရန်တည်ငိမ့်တဲ့အယောင်အရန်တည်ငိမ့်တဲ့အယောင်မိုးပြလေးပါရှင်ဒါအသားဖွေးတဲ့ညီမလေးတွေကိုယူပါမိုး CB ကြိုက်တော့ခုတော့ဆက်စာလိုင်းက CB ကြည့်ပေးပါလေ CB ကြိုက်တော့မလို့တယ်လီခဏလေးပဲဆောက်အခုကဝဲလူလေးရှိတော့ CB လေးကနည်းနည်းလေးပြရနောက်ကြမယ်နော်ချစ်ချိုးသွဲ့အပြာလေးမိုးပြလေးဟဲ့မိုးပြလေးလည်းလာလိုက်တာမိုးပြလေးလည်းလာလိုက်တာမိုးပြလေးကိုလာအောင်ကွယ်မိုးပြလေးလည်းလာလိုက်တာညောင်းနဲ့စိုက်နဲ့ကြေးကွိုင်းနာပြောအဆိုင်နဲ့ကြေးကွိုင်းအဆိုင်နဲ့ကြေးကွိုင်းဟာအဆိုင်နဲ့ကြေးကွိုင်းဟာအဆိုင်နဲ့ကြေးကွိုင်းအဆိုင်နဲ့ကြေးကွိုင်းနာတာကတိတာကတိပါတာကတိတာကတိကောဝင်ကောဝင်ဒီရောင်ရမ်းလာတယ်ဝိဝိုင်းရေးစားရမယ်လို့ပြောအဆောက်ရတယ်နော်အနည်းငယ်ရှိတယ်အပြာမိုးပြပါရှင့်ဟုတ်ကဲ့ရှင့်ဟာတဲ့ဟုတ်ဟင်းနော်အနေဆိုင်နဲ့အနီရောင်လေးရှိလားအနီရောင်ရှိတာပေါ့တာကတိစဘောက်ကိဘယ်တော့နော်နော်မာတာနုရယ်စဘောက်နာဘောက်ဘောက်ဟဲ့မိုးပြလေးရလဲ4200ကို3800နဲ့ပါဝစ်ထားတဲ့ငှက်ကားလေးက3100တက်လေးပါသူကပဝါပါပါတယ်ပဝါလေးပြမယ်နော်ဒါပွဲတက်ပါရှင့်တကယ်ပွဲတက်ပွဲတက်ပွဲတက်ပြီးရင်ပွဲတက်ကို3000ခွဲနဲ့ထပ်ပြမယ်နော်ကြော်ရေးတဲ့ဘာယောင်ယူရမလဲတဲ့ဘာယောင်ယူခြင်းလဲဆိုလို့ရှင်ဒီပိန်ဥလေးနဲ့လာတယ်အသားညိုလားဖြူလားပြောပေးတယ်လေးThe Bluetooth device is really too good. What is connected? Tambo no go, ma amingla sango, ဒီကနေ့ချစ်တော်အားဖြင့်ကျေးဇူးတုတ်ပြန်ပေးတာသူချစ်ချိုးတွယ်လို့ခေါ်တယ်သူကတဘာဝစိုးစေးနဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ကိုလုံးဝကင်မီကယ်မပါဘူးเนาะအဲ့တော့တချို့တွေဆိုအလက်ဂျစ်ထားတတ်တဲ့သူတွေပါတယ်အတွက်ဆိုအရန်ကောင်းတယ်ဒါဝက်ဘာမှဖြစ်စရာအကြောင်းမရှိဘူးเนาะခေါ်ကွက်ရဲ့အရန်ပဲခေါ်ကွက်ခေါ်ကွက်เนาะခေါ်ကွက်ဟိုကျမ်းမာရေးတို့လည်းညီညွတ်တယ်เนาะဒါ zoom မှာရှင်ကျမမွန်စစ်ကျမလည်းမွန်ပဲခဲ့ပဲကျမအဖွားတွေအဖွားတွေကဒီမော်လမြိုင်ကမောင်ငယ်ကလာပါဘာမှမမှန်မှာတကယ်ပြောတာဒီမုံကတော့တကယ်ဟုတ်ရှိတာသူကဟိုတက်ပြီးစက်ကဟင်းတာသူပဲတက်ပြီးစက်ကဟင်းတာရုပ်သူကသူအကုန်ပဲနော်ဒီမှာနောက်ပါပြပေးမယ်နော်ပကြီးနောက်3000ကျွဲတန်လေးတွေပြပေးဘို့3000ကျွဲဝမ်းဆက်အပေါ်အောင်ဝမ်းဆက်လေးပြဒါတမိန်ကွင်းနဲ့ဝမ်းဆက်ပါဒါတမိန်ကွင်းနဲ့ပါဒါလေးလာလိုက်တာလာလိုက်တာဟဲ့ဒါလေးကဝဝဲမယ်ပါလဲဘုံဤတို့အယောင်လေးတွေနော်ဒါလေးရလေလုံးဝပန်းရောင်နုနုလေးဘာဘီရောင်ပါမနေ့ကပကြီးဝတ်ထားတဲ့အယောင်ဘေဘီပင့်ပေါ့နော်ဘေဘီပင့်လေးဘေဘီပင့်လေးဒါလေးက3800ပဲနော်လုံးဝသူကသူ့ရဲ့အေးဘုံအေးနီးရလေအေးဘုံအေးမမခင်ခင်မာတီမမမြင်နေနော်သူ့ရဲ့အေးဘုံအေးနီးရလေဘလို့ပြောခလေးအနီးလေးပတ်ထားသလိုပဲဟုတ်တယ်တကယ်ဟိုခလေးငငယ်တော့လည်းအနီးကိုလျှော်ပြီးတော့လေတလားလှမ်းထားတယ်ကနာကိုပေါ်တင်လိုက်ဘလို့အေးသွားအတိလိုမျိုးအေးတာအဲ့လိုမျိုးအေးတာနော်ဒါ baby pink လေးပါရှင် baby pink ကဘလောက်လားပကြီးမျက်နှာကျန်လင်းထောင်လေးဝင်လင်းထောင်လင်းဝင်နုပါဘယ်တော့မှ baby pink လေးဒါလေးလည်း3800နော်ဒါလေးလည်း3000ခွဲဝမ်းဆက်ပြမယ်3000ခွဲဝမ်းဆက်3000ခွဲဝမ်းဆက်ကိုပဝါပါပါတယ်ပွဲတက်လို့ရတယ်ကဲကြက်ရည်ရောင်လေးဒါလေးကိုတစ်ချက်ပြလိုက်မယ်နော်ဒါကြက်ရည်မဟုတ်ဘူးဒါဒေါနာစိန်ဖြစ်သွားပြီဘလို့ဒေါနာစိန်ရပါ့ဒေါနာစိန်လေးချက်ဟုတ်လားကြက်ရည်လို့ပဲထင်တာနော်ကြက်ရည်ရဲ့ဟိုရောင်လေးဖြစ်မှာနော်ကြက်ရည်ရဲ့ဟိုပဲကဲဒါဒေါနာစိန်လေးကြက်ရည်ဒါလေးကဒေါနာစိန်လေးနော်
ဒါလေးကဒေါနာစိတ်နဲ့မှာ3000ခွင်းနဲ့ဝမ်းဆက်ရတဲ့ဟာပြမယ်နော်ခဏလေးမသွားနဲ့ဟို3000ခွင်းနဲ့ဝမ်းဆက်ရမယ်ဟာပြပေးမယ်ပွဲမှာတက်လို့ရတဲ့ဟာကိုပြပေးမယ်နော်ဒါလေးကြည့်မယ်ဝမ်းဆက်3000ခွင်းဟိုမှာပွဲတက်ပွားပါပါတဲ့ဝတ်စုံပြပေးမယ်နော်ပွားပါပါတဲ့ဒီမှာဒီဝတ်စုံပြမယ်3000ခွင်းကိုဒီ3000ခွင်းကိုဒါကိုပြမယ်နော်3000ခွင်းပြမယ်ရှင်နာအစာကြီးကချင်းဟာပေါ်လာပိုင်းစေအတော်ဟမောကောဝမ်းဆက်နဲ့မို့တော့နှိုင်းမတိုက်နဲ့နှိုင်းမတိုက်ရှိဖို့အတော်ဟမောနောက်ကဝမ်းဆက်ကိုညီကောလို့ပေါ်လာပိုင်းစေချေကိုကိုယ်နဲအာကြိုက်အစာတဲ့စေကြိုက်စောနံကိုနဲအာကြိုက်ကိုတတ်တပန်ကိုအာမင်းလာဆိုင်ကိုမောနာအာနိုင်တော့ကြွအာကောမောကြိုက်တဲ့အယောင်တွေ့ရင်ဝယ်ဟောမဝယ်ပါခဏလေးတော့3000ခွင်းစင်နေလာပြီဟုတ်ပါပါဗျာမကျန်ပွဲတက်3000ခွဲအရန်လာတာ3000ခွဲဝမ်းဆက်လေးတွေပါရှင်ကျေးဇူးပါရှင်3000ခွဲဝမ်းဆက်လေးတွေပါကဲဒီအရောက်ယူမယ်ဆိုရင်စီပီတဲ့အမြန်သွားအဲ့သမီးယူလိုက်ပြီမှာအော်အဲ့ဒါသမီးယူပါတလေဟောခင်းသစင်ယူပါရှင်ခင်းသစင်ယူပါရှင်ပေါ်လာခိုင်ကညီကောနာနေရဝမ်းဆက်3000ခွဲနဲ့အပေါ်အောက်ဝမ်းဆက်ဟဲ့လောက်လိုက်တာတော်လိုက်ပေါင်းတော့ပဲပေါအောင်ဝမ်းဆက်ဒါပါရအောင်ဒါပါရလားသူကပန်းမိတ်ကက်ကလေးပန်းမိတ်ကက်ပါရှင်တော်လာတယ်ပန်းမိတ်ကက်မှာရွှေဖောက်သားရဲ့အတွက်ကိုပေါ်လွင်နေတာပဲလုံးဝတကယ်ပဲပွဲတက်ကိုလုံးဝလှလှလေးတက်လို့ရတယ်ပေါ်သွားတယ်ရှင်အယောင်လေးပြောက်သွားမယ်နော်ဒါပပပပလေးရဲ့ဝတ်ချင်တော်လာရဲ့တော်လာတော်လာပေါင်းတော့ကိုတော်လာရဲ့နော်ဒီ3000ခွဲတော်တော်လာ3000ခွဲမျက်စိမိတ်ပြီးယူလို့ရတယ်တိလာနော်ပြီးပါတော့တပွဲစာပဲရှိတယ်ပြီးပါလို့ရှိရင်ဗီဒီယိုပြမယ် share ထားလိုက် page ကို like and share လုပ်ရင်ကိုယ့်အတွက်အားလာချက်ကပါရမယ်ပြီးဆိုပြောလိုက်အောင် page ကို like and share လုပ်လိုက်လို့ရှိလို့ရှိရင်ကို့မှာအားလာချက်ပါရလဲဆို MT မွေရောက page share မှာဆိုလို့ရှိရင်လုံးဝ design စုံကိုဝတ်ပြပေးထားတယ်ချုပ်ပြပေးထားတယ်ရိုးရစင်တွေကိုအမျိုးမျိုးတတိုးသမီးပါရတယ်ဝင်ကြည့်ကြည့်လိုက်ဒီပုံလေးဆိုရင်ပကြီးတို့ကိုချုပ်ပိတ်တာအရန်တက်ရတယ်သူကချုပ်ပါချုပ်ခိုင်းလို့ရတယ်ကိုတိုင်းပေးမယ်ဆိုလို့ရှိရင်အဲ့ကြောင့်မို့ကြောင့်ပကြီးတို့ main clay အတွက်အရှုံးမရှိဘူး main clay ပမာ1 set ဝတ်ချင်တယ်ဆိုရင်ဘလို design ဝတ်ချင်လဲအဲ့ MD မွေရော page မှာ like and share တာလုပ်ထားတယ်အဲ့မှာလေအစုံမော်ရယ်ပေါင်းစုံလုံးဝဝတ်ပြီးရိုက်ပေးထားတာအများကြီးရှိတယ်လောက်တိုင်လာပို့လို့မရအောင်တင်တယ်အဖြူရှိရေအဖြူရှိတယ်တဲလေးရေအဖြူရှိတယ်နော်ဒါလေးကကြတော့စီပတဲ့ရမမချင်ရထိုးရတာလေးကိုမကြည့်ကြည့်လိုက်နော်တော်တော်လာဟောဒါဗညာပုံပြည့်တစ်ချေလာနေတို့လုံးတယ်လာအိုဘိုင်လေးလဲမုံကွယ်အိုဝါလေးဟူချဘာလည်းမသိပို့ကြွေးရအဲ့ဒီကျူကာပါပြန်သူအနက်ကလေးအရန်လာတယ်အနက်အနက်ကိုခဲထောက်ထားတာဒီလေးနဲ့အရန်လာအယောင်ပြမယ်အနက်မိုက်ကောင်းငုံငုံအရှင်းနဲ့ယူစုဝကြည့်ကဲအင်းနာမိုင်းပြစ်တော့မယ်နော်အင်းနာမိုင်းပြစ်တော့ကဲဒီမှာဒီတက်ကမင်းပြီးတက်လေးမလဲနော်ကဲအနက်အနက်လည်းလာရတော့ပြူလေးကြရပါလားဒီမှာအနက်အဖြစ်ရှိတယ်အနက်ယူမယ်ဆိုရင်အနက်ယူလို့ပြောပေးပါနော်ဒီနာမည်နဲ့ပါလိမ့်မယ်အဖြူကရွှေရုပ်လွာရွှေရုပ်လွာပါရှင်ညမောင်းလိုက်ကရွှေရုပ်လွာငောင်းလိုက်ကပေါ်လာ3000ခွဲပါပေါ်လာဖိုက်3000ခွဲပါရှင်3000ခွဲပါရှင်ရွှေရုပ်လွာဆိုတဲ့နာမည်နဲ့လိုက်အောင်လို့တကယ်ပြောလာလုံးဝပွဲတက်ကိုအရန်လာသူကရွှေချီထိုးပေးထားတာကွယ်အဲ့ဒါကြောင့်မို့ရွှေရုပ်လွာလို့ခေါ်တာပေါ်လာဖိုက်နော်အပေါ်အောက်ကို3000ခွဲမျက်စိမိတ်ပြီးဝယ်လိုက်ပါပြီးတော့ပကြီးဟိုနေ့တော့လိုက်လွင်တော့လည်းဒီအဲ့ဟာကိုပဲဝတ်ထား3000ခွဲတန်ကိုပဲဝတ်ထားတာတအားလာရဲ့အပြင်မှာตัวละ3จอร์แดนลูกกูทีนได้ quality မျိုးเนี่ยထုတ်ထားတာ MD มวยงาလို့ပြောလိုက်ပြီဆိုရင်မတိရဲ့လူမရှိဘူးเนาะ Monet ใช่มั้ยဆိုရင်လုံးဝနာမည်ကြီးလာမယ်အဖြူလာမယ် Monet Mon JJ တီ Monet ဆိုရင် MT ဆိုရင်မတိတဲ့သူမရှိဘူးเนาะ Mon JJ တီ Time Horror Choi နော်နာကဲ Mon အဖြူလေးအော်စရာလေးဆစော3000ခွဲအစင်မဟုတ်ဒါကတော့ဟိုပါပါလေဒါက3800အစင်ဒါက3800အဖြူပါဆစောရအဖြူမေးတော့ညီမလေးစုမြက်လာရှင်အဲညီမလေးမေးလို့အဲ့ဒါတီးတဲ့ခွဲပြီးတော့ပြပေးရနော်3800အဖြူဒါက3800 3800တဲ့ခရဲရောင်လေးရချင်တယ်ခဲခဏရနော်ရွှေလာတယ်စီဘယ်လောက်လိုက်တာအဲ့ဒါချစ်ကျိုးတော်ပြောတာတဲလေးကတွားတွားစီပီတွားရတယ်ခရဲရောင်ဒါ
咱俩其他没啥的。哎，你要回去。啊，打架嘞，其他呗，好简单嘞，一共其他嘞，因为别别别，皮肤不都油么嘞？东当市场嘛是。印度气。那种没印度气，印度波油呢？印度波油呢？喏，酷啊喏。毛毛来爷啊，路来歪歪路呀，喏。哎，地东当市场呢，是不是？龙嘛，很大油，地很大了，都多喇叭嘞，人对嘞，很大嘞，不对。地很大，都多喇叭嘞，那个通啥嘞，很大嘞。不是，咱那边有吧？啊，现在这电视也地皮完了。皮东当市场。这边没啥嘞，地嘛，使用大爷锅巴，使用嘞不就羊奶皮在做嘞？是呀，是呀。再一个，太有这牛东西，喏，再一个老油喏，人家是羊嘞，下边吧嘛，是羊嘞。是牛油嘛呀？是当当。那年年包月么多的噻，你那黑羊占了牌，么搞牌，那他搞包了牌头，那里也不记录，基本是六旬是当归，得等天下的还没有过，东当归呗不一样了吧？东当归嘞，东当归呗不一样了吧？那的嘛。MD 啊，所以阿龙在办嘞，在你这边办。我查来，在你这。MD 啊，那等于我阿贝他 baby 的 ，Thank you 啊，亲。你妈的，不玩那点蛋嘞。你妈的话，毛皮比毛子还彪，么在彪一到哪里嘞？彪在熬到龙的龙了，彪被爸爸技术路线噻。十二年，十七年老师比就员工满年了，不喏。可累的啊你，你也是那叫我身体好点嘛？十七年老干你啊，他们龙王们没养了，不是有的在面上飘嘞不？哎，龙门底下门外那龙门那边坐嘞，门外在飘了。啊，可为啥我送你帮点背包嘞？哎，路抽哦，好给好给给，帮点背包喏。这是伢一点嘛？啊，你爷爷哩，门外耶，你帮钱啊妈妈，不老去抽路呀嘞？第二是神，老去抽路呀妈妈喏。帮钱个得嘞。哦。去苗圣得嘞。东当归一瓶开过，票六斤的，票四斤的嘛。东当归的呢，票没少。东当市场里原来东当没挂的，从东当没挂的，别别别把它说那票六。开样别别没，开样别别没，那去哪里？没我呢，啊，没水订单，啊，爸妈个乌冬的订单，他妈。马路边乌冬的订单拉拢不呀嘛？哪里嘛？东当归，东当市场。啊妈，有一只蒙古龟，妈。阿妈，那别阿么咯？阿这阿尿，那那阿妈个个阿咩都冇爸么咯？那你妈冇睡，等下我上去啊！你妈这里东南没挂完没哩？喏，东南市场我住嘞。阿不用你哩个钱。伦敦天呐 ，Old Mountain on Bay。这个这个哩，阿你阿东南亏。女的多得啦，我来擦毛被。我嗯，我要要哪边的？九八线，我要要边的，伊扎他路要边的，你那个来青对面的，啊，叫你来吧。好远哦，真烦的。再不明白，东头小鱼没有，哪里有？哪里是边的？九八线，女的多得，被个黑木鬼。九亚线下边吧，九亚线哪的？来来，你们优雅是安尼，但优雅呗。我来唱红嘛。啊哈。哎，我要把对面做保护的。本期为他俩杨林系列系。哦，这你也搞八遍舒服。系列系列，优雅是你吧？安尼东东贵，优雅是安尼你吧？是。还来挖墙那种本事的哟，雄鹿牙也拉的，雄牙吧是。来些个满杯，你妈安尼有开炮打的，打的也不赢。我这个只路是俺没有拉表的，我这俺没有拉表，宝宝这边表都没有，都表没拉满。我这俺没有拉表吧是。阿飞，底下哩安妮爷爷，人家没咯？底下哩阿只安妮哦，开炮他啦哩，波比较硬的。No no no， 真的搞弄硬哩个呀嘞！阿妮有吃辣的啊？东南快的啊，杨林家没没喏得哩。安妮哦，开炮他啦，阿圆硬的，那塞那个塞毛毛的呢，这这个贵，那塞那那个谁？塞开开大我的就得塞开，那帮了嘛塞到啥？不是呢，那裤帮也不是呢，不是那英国路毛那么标准，不，
ီမနော်နော်ထားလိုက်တာကွအနီရဲ့ရဲ့အနီရဲ့ဒါ3000ခွဲတယ်နော်ဒါ3000ခွဲတယ်ဒါ3000ခွဲတယ် baby ပြင်လေးပြပေးပါမယ်ရှင်ဒါ3000ခွဲတယ်ဒါ3000ခွဲတယ်เนาะအဒီရဲ့ရဲ့ရောက်နော်မှ baby pink baby pink ကိုမှရွှေဖောက်ထားတာလေအရန်လာတယ် line and blue so over but she got you high ရုပ်ရရဲ့လာတယ် July 2ရေ3000ခွဲပါရှင်1 set ကို3000ခွဲအမရရန်ကုန်ပို့တာပေါ့မြန်မာတနိုင်ငံလုံးကိုပို့တယ်နော်မြန်မာတပြည်လုံးကိုပို့တာပါဘာရောင်နေလာလိုက်တာကွယ်ငါအကုန်လာနေအရာတော်တော်လာတယ်အမွေးနေရောလာလိုက်တာရပြီမပြီမစားတော့မယ်လှိုက်တာပန်းရောင်နေနဲ့တိုးတိုးပြုလို့ရပြီတော့ကိုဒီချေကိုနဲ့တိုးလို့ရပြီ။ဟောပြောတာတတ်တော့တော့ရမောမငွေရအောင်။မမောက်ဒီပုံချဘူးဆိုရောက်တော့ပန်းရောင်လေးရမ်းလာတယ်။နာညှုတ်သွားပဲလူလုံးကညှုတ်ဟက်ပြီးတော့ခိုင်းလေ။ဒီမ38 39။ဟောအဲ့ဒါကွာရှိအိမ်ဘောတိုက်ကပေါ့ချဘူးရမ်းပါ။ရမ်းလာတယ်။ဒါလေးအရမ်းလာရင်နော်။ဒါလေးအရမ်းလာတယ်ပန်းရောင်မှာရှင်သူကဘေဘီကလာလေ။ပန်းကိုရွှေနဲ့ပေါင်းလာတာပန်းကိုဝမ်းဆက်ကမ3000ခွဲမမရေလုံးဝ MP မိုးရရနေရောင်းရပါတော့နော်ပဝါပါပါပါတယ်3000ခွဲထိုးပေးထားတာလည်းအရန်လှတယ်အနောက်အနက်ရောင်ရှိရရှိရှိတာပေါ့အနက်ရောင်ရှိရပန်းရောင်ကြီးရနက်ရောင်ရှိရပန်းရောင်ကြီးကဟိုနေ့တော့အများကြီးခွဲရတယ်ကက်ကက်ချမီယာစိုက်လာနော်နော်ဒီမှာပါနော်ဒါပန်းရောင်โอ้แม่งมาวนๆเนี่ยทีนะวัฒน์ท้ายยองเนี่ยเปล่าตะติ้งตะต้องยองนี่ป้ายองมีน่ะแล้วอะเต็มมีน่ะแล้วจิสุหมายอีติมาเลยโกซออีอะแนคลีชื่อเนาะโกซอท้ายก็ปู่อ่ะท้ายก็ปู่ไปอ่ะบ่มนต์เนี่ยหมายไปท้ายมาท้ายแล้วปู่ไปเนาะเมียๆเวไปอะมาท้ายมาเปลี่ยนยองฉะป้ายยองหวยผอกดาดาป้ายยองหวยผอกดาผอกดาตะลิกาคิมิ้วสิ่งอ่ะจ้ะรออะตาญูเด้เด้ญูเด้สุรุษิยะเด้နော်ဒီမှာလေးတွေရောဒီမှာဒါလေးတွေဝိဒါအရန်ပိုးညိုတဲ့သူတွေနဲ့အရန်လိုက်တယ်အရှင်ဖျားသုံးစုပို့ပေးရဲ့မဖျားသုံးစုပို့ရဲ့ဒါလေးယူပါလားတလေးအသားညိုရင်ဒီရောင်လေးတွေလည်းလာမယ်နော်ဒီမှာအဲ့ဒါဒါဒါလေးလည်းလာတယ်ဒီမှာခဲနဲ့ခဲနဲ့ဒီလိုအရောင်လေးတွေယူညီမလေးညိုတယ်ဆိုတော့လေဒီလိုမျိုးလေးဒီမှာပြန်ပေးပါအဖြူရမ်းပြောနန္ဒာမေနန္ဒာလေးအဖြူပြပေးမယ်အဖြူပြပေးမယ်နော်အဖြူလေးက3800နော် तू ကကြတော့နည်းနည်းလေး3000ပဲกว่าတယ်အဖြူကတော်တော်မိုက်တာစက်တေအရန်ရှိတယ်အဖြူအဖြူကအစုံပေါင်းများစွာရရမလို့ယူရဲဆိုစီပီလေးတန်းသွားပြီနော်လက်လီလက်ကားရတယ်နော်လက်ကားလိုချင်တဲ့ပြင်လဲစီပီမာလာပြောလို့ရတယ်လက်ကားစိမ့်နဲ့ပေးတယ်ပြန်လဲရောင်းချဖို့အတွက်ကိုနော်လက်လီလက်ကားရပါတယ်ရှင်ရန်ကုန်ပို့ရင်ဘယ်နည်းကြာလဲရန်ကုန်မှာဆိုင်ခွဲရှိပါတယ်ရန်ကုန်မှာကြတော့ရန်ကုန်ဘက်ဟဲရေတာရှိလမ်းသစ်ရေတာရှိလမ်းသစ်မှာဆိုင်ရှိရဖြစ်တဲ့အတွက်မကြာဘူးနော်ဒီမှာဒါလေးအဖြူလေး3000ရှိတယ်။ရန်ကုန်မှာဆိုင်ရှိတယ်၊မော်လမြိုင်မှာရှိတယ်၊တန်ဖြူစရဲမှာရှိတယ်နော်။3800အဖြူတအားလာတယ်ဒီဖြူတော့ရှူပါနော်။ဒီဖြူကယူကြရလူအများကြီးပဲ။နော်ဒီဖြူယူကြရလူအများကြီးပဲ။ဒီဖြူယူပြရလူပါ။တအားလာလို့ဒီဖြူက3800အဖြူပါ။ဝမ်းဆက်ပါနော်။ဝမ်းဆက်ကို3000ဖြစ်တောင်တော့ဖြစ်တယ်။3800အဖြူ။စော်ကြီးယူပါရှင်။တတော်ကိုလာတာဒီဖြူ။ကိုစော်ကြီးအဖြူလေးယူရယူပါရှင်။3800ပါရှင်။มาจังหวะท่านะไซด์เนาะก็ไตมังมากัดก็มาลากไปตะไถเนี่ยตะตองน่ะวุชาราบาตะไถเนี่ยตะตองน่ะดิอผู่บดุยอมแหละอผู่อยู่มั้ยสมเปียๆอผู่เกไม่เตียนละเนี่ยพี่มาอผู่ไม่เตียนละเหรอติล่ะลงว่าจิตติฉีบิอผู่กูเวบูเตวเวอมามะม่าฉุกไคมั้ยอผู่อผู่เลยอยู่มั้ยละเวสนามโออยู่บาชิมะม่าเยอผู่อยู่อผู่อยู่จ้ะอผู่อยันละอยันละอันนั้นเลยปัดไปตะดิกระละอันนั้นปัดไปเนาะเตเนาะอผู่เป็นเนี่ยอยู่มั้ยเปียวกูซอยอยู่เรวินสนามโออยู่เรနောက်ဘုသူယူအောင်လေအဖြူဒီဝက်ဝက်ကွဲလာတယ်လို့အာမခံပါတယ်ခဲရောင်နဲ့ပန်းရောင်နဲ့ဝင်းဝင်းဖူးတိန်ကြီးခဲရောင်နဲ့ပန်းရောင်နဲ့သူ့စကရင်ရှော့လေးရိုက်လို့ရအောင်ခဲနဲ့ပန်းနဲ့ခဲပန်းခဏလာကြည့်ပြပြမယ်ဒီဖြူကိုလေလုံးဝမဝက်အဖြူဝက်ဆက်မဝက်ဘူးရသေးရဲ့လူတွေဖြူဝက်ဆက်ကိုဝက်ပါတော်တော်လာပါတယ်ချက်ပြေအရန်ရှိပါတယ်ခဲရမှာခဲတစ်ခုရှိသေးတယ်ဟုတ်တယ်လေဒီခဲလေးနဲ့ပန်းရောင်နဲ့သူ့စကရင်ရှော့လိုက်ချင်ဩဩဒီလိုမှရဲ့အဲ့ဒီညော့
ဒီမှာဒီမှာ screenshot ရိုက်မယ်ဆိုရိုက်ပါเนาะရိုက်လိုက်ပါ screenshot ကိုအဖြူယူတဲ့ကိုဇော်ကြီးရဲ့ဝင်းပူးတန်ကြီးရဲ့ခင်ခိုင်စုဝေရဲ့ရဲချဲ့ရဲ့တန်ကြီးပြန်ရောက်နေပြန်ရောက်နေရဲထက်လဲအဖြူယူတာမမဒါထဲမင်းများရတယ်မလားဖြူလေးရရတယ်เนาะကြိုက်တော့လို့ဒါပကြီးတို့စက်ယုံဓာတ်ရိုက်ကနေပကြီးတို့ထုတ်ပြီးရောင်းပေးနေရပါရှင်ခိုင်စုဝေအဖြူမဝဲဘူးသေးတဲ့ညီမလေးတွေအဖြူဝစ်ပါအရမ်းချက်တရှိလို့ဒီဟာလေးတခုကိုပကြီးကင်ပြပေးထားတာမတရားလားလို့ဒါဆိုအဲ့နဲ့ကိစ္စကလည်းခိုင်စုဝေတလေးစီပီလာခဲ့ပြီပါ9ရောက်လားမသိဘူးရှိပြီနော်တလေးစီပီမြန်လာခဲ့ပြီပါအဖြူ38000ပါရှင့်ဘာကြည့်ပြပြမယ်ဝန်ဆက်ကို38000အာသူရလင်းအဖြူယူယူပါရှင်ယူပါရှင်ဒီအဖြူယူလို့တကယ်တော့မှန်းသွားတယ်ထင်တယ်ဆိုလို့ရှိရင်ထမင်းရတာကောက်ပေါက်လိုက်တယ်ဘာကြည့်ဦးတဲ့အယမ်းလာလို့တတော်လာတဲ့အဖြူဒီမှာအနဲ့ပြခိုင်းနေမမဒီမှာအနဲ့ခဏလေးဒီအဖြူလေးပြမယ်လို့ခဏလေးအယမ်းလာလို့ဆယ်ယောက်ရှိဟိုဆယောက်ပြည့်ပြီလားမင်းယူတာအများကြီးပဲယူကြဖြူယူပါရှင်စီပီရဲ့အမြင်လာခဲ့ပြီပါအရန်ချက်တည်ရှိရဲ့ထိုင်းကပါအလောင်းကောင်းကလေးစိတ်ညလောင်းပါရယူရီယာပို့ပေးရဲ့နော်တော့ဆန်မာရောယူကြပါရှင်ယူကြပါစီပီရဲ့လာခဲ့ပြီပါရှင်ပေါ်ချုပ်ဆိုအဲ့လိုကောက်ပြီးနေမယ်လေးကောက်ပြီးထားတော့ပြီးရောပဝါပါလားရှင်ယူမယ်ရှင်ပဝါပါပါလားရှင်ခိုင်စုဝေရင်ယူပါရှင်အဖြူမတရားလာပါတယ်38000ဒီဘာကြီးလို့အပြင်မှာတောင်းဝယ်လို့ရှိလို့ရှိရင်တသိန်းရောက်တော့ပြပါတော့ဟုတ်ပါအဖြူရဲ့ယူပါရှင်ဇူလိုင်လေးဇူလိုင်ခဲအမဆိုလို့ပိတ်စီပြီးတဲ့ကိုတန်းသွားပါအမဟိုင်းပြပါလားကိုစောကြီးဆက်ရမတောင်းမဘူးနော်ဆက်ရမတောင်းတချို့ကြီးကျတော့ဆက်ရတောင်းပြီးလိန်တဲ့လူလိန်နေရှိပါတယ်ဆက်ရမတောင်းပါဘူးနော်ဟုတ်တလေးယူဆက်ရမတောင်းပါဘူးနော်ဖုန်းဆက်ပြီးဆက်ရလွှဲခိုင်းရင်လူလိန်ပါနော်ဖုန်းဆက်ပြီးဆိုင်ရန်လွှဲခိုင်းလူလိမ့်ပါနော် MT မိုးရွာပိတ်စီပြီးတဲ့ကိုတန်းသွားပါအဲ့မှာချုပ်ပုံချုပ်နီးလေးတွေပါပကြီးတို့ပုံလေးတင်မေးထားပါတယ်တရိုးသမီးဝတ်စုံပဲဖြစ်ဖြစ် fancy ဝတ်တာပဲဖြစ်ဖြစ်ချုပ်ပုံချုပ်နီးတွေပါအကုန်တင်မေးထားတာဖြစ်တဲ့အတွက်နော် M page တွေကိုတန်းသွားပါခင်မျိုးဆက်အဖြူလေးယူလိုက်တဲ့လေးအဲ့ဒါဆိုလို့ရှိရင်အဖြူလေးအဖြူယူလိုက်ဟိုအတွက်ပြီးစစောတော့အင်နိုပိုးယုံနော်အင်နိုပိုးယုံမင်းမိုးကအဖြူနဲတဲ့ဟိုကအနက်ကလေးနဲ့ယူမဲ့ယူပါရှင့်နော် CP လေးနဲ့ရအောင်အဖြူရရလေအရောက်ဆေးရောက်ကြော်နေပြီနော်တရစီပီတဲတော့ရောက်အောင်သွားပါနော်စီပီတဲရောက်အောင်သွားပါခဲရောက်နေပြပေးမယ်နော်ခဏလေးကဲဒီအဖြူလေးကရက်တော့မှာမလို့ဘာလို့ယူအောင်မလဲဆေးရောက်ကြော်ဆေးရောက်ကြော်လောက်ရှိပြီနော်ကိုစော်ကြီးကို link လေးပို့ပေးလိုက်ပါဘာကြီးတို့လာဟိုင်းလုံးပြပါဘူးကိုစော်ကြီးကဘာကြီးတို့ MDU အကိုသွားဟိုင်းရမှာအောက်မှာပင်လေးပဲထောက်ပေးထားပါတယ်အစိုက်ပုတ်ဘတ်ကစကြိုက်စောဝန်တော့ကြိုက်စောဝန်တော့နော်နားမနားဟောကြိုက်စောဝန်ကြိုက်စောဝန်သောနံစက်တည်ရှိရလို့ပြောချင်တာအဖြူဝတ်လိုက်လို့ရှိရင်စက်တည်အရန်ရှိရယ်နော်အဲ့တော့အဖြူလေးယူပါစက်တည်အရန်ရှိပါတယ်တအားလာတဲ့အဖြူစင်လေးမို့လို့ယူလာဆက်ရောက်တော့ပြည့်ပြီတင်နေနော်စီပီတဲ့မြင်နေသွားပါတခြားရောင်ထပ်ပြပါမယ်အဖြူ38000အရန်မှဝေါ့โอเค Oh my god ဂျေတူခဲပြဘာအဆိုင်ကြီးကချင်းမဟုတ်ဘနော်ခဲပါတယ်နော်အဆိုင်ကြီးချင်းမဟုတ်စမတီမှာပဲနေလိုက်တော့မော်မီယောက်ျားရိုက်မုန်ပြီးပဲပြက်နေရောမူးဘာမှမရအောင်တော့ MD မှာပဲလာရအောင်လိုက်နော်မနာနာမအမမခေါ်ဦးကြီးအမအာမပါသလိုပဲအမအာမပါသလိုပဲကွယ်လာလိုက်တာယောက်ျားယူပြီးမုန်ပြီးနေမှာပဲနေမယ်အမမှာပဲလွင့်မယ်ဆိုအမရှိပဲရှိပြအမမခေါ်ဘူးတဲ့တမီးတို့အဖြူလေးတော်တော်လာတယ်တော်တော်လာတယ်အာနတ်တကြံမူဟလားနန်းတကြံမူလားနန်းတကြံမူနန်းတကြံမူခဲအဲ့ဒါကရင်နန်းတကြံမူကကရင်ဝေါခဲလှလိုက်တာကွယ်ခဲလှလိုက်တာခဲလှလိုက်အဲ့ဒါခဲပြာဒီမှာခဲပြီ MD ရချုပ်ပြီးမှာပါကျွန်မ free wedding ဟိုနေ့တော့အဝါဘလို့တတော်လာတယ်တတော်လာလို့ဝေးရပါရှမ်းနှမြောရတော့ပေါ်ရနေဟိုကလပ်ရှိဘူးမှာအဖြူလေးရပါတယ်အေးရေတလေးအဖြူလေးစီပြီးရဲသွားဖြူမိုင်းချင်းတီရအောင်မိုင်း3000กว่าค่ะ38000ถ้า38000ล่ะ38000 38000ค่ะหล่าไล่ตาจ้ายตอนเลยล่ะโอเคล่ะได้ป่ะมั้ย38000ค่ะบ่มางวยผอกท่าล่ะเบเนี่ยวอยู่มั้ยล่ะအဖြူပီးရေခဲဝမ်းဆက်စရီနော်ဝမ်းဆက်စရီပါရှင်ဝမ်းဆက်စရီကိုပကျူ38000နဲ့ရောင်းပေးထားတာပါအပြင်ရောက်လို့ကြည့်မယ်ဆိုလို့ရှိလုံးဝသသိန်းကျော်လို့ထင်စေရမယ်သသိန်းကျော်လို့ထင်စေရမယ်38000နဲ့ပါရှင်38000ပါ38000နဲ့ရောင်းပေးတဲ့သသိန်းကျော်လို့ထင်ကိုထင်စေရမယ်အရာဝမ်းဆက်ပါဘွေးချမ်တော်စံညဟရမကော့မကော့ကဘာလာနာတိုက်တော့ရာတော့ငိုင်းစံမကပ်ဖိုက်မကပ်ပါလက်စေဟုတ်ခွားလို့ကျွိနော်ဘူးလင်းနောက်ခွားဘူးနာတော်ဒီမကပ်ပါလာမကပ်ပါပေါ်လာကောဒီ
จอยก็จะใส่น้าเสียอัดมาปวกอดอร่อยมาไต่ตีนะปัจจุบันที่ตะเต็งน่ะตองตะเต็งตองน้องปัจจุบันเว้ยจะใส่น้าได้ชุบเลยไอ้นี่ส่งตองเต็งเราโกนเลยตะเกียบไม่ได้บุจะใส่น้าจีตะเต็งเต็งกวนชีตองเต็งเราโกนอะคือที่ฮะจีไรอันนี้สิตะเต็งอย่างเราทิ้งเราทิ้งเสียไม่สิอะเราตองน้องชิดทางน่ะปัจจุบันยังไปท่าละตองน้องชิดทางเราปัจจุบันยังไปท่าเอ็มดีมวยอย่างนี้คิดสักสักไอ้เจ้าไม่สายไปยังนะแล้วอ๋อดิอ๋อละมียางบุกาละมะซันน่ะมียางบุโพมะไซมียางอะตาไม่ก้าวอีมียางอะผู่เล่นเนี่ยละละเลยชุบไว้ตะเลชุบไว้ปาดาแค้อยู่มั้ยส่วนแค้ปะหยอกอยู่มั้ยดิแค้เนี่ยอะผู่โอ้2ซองรอบอยู่ไล่จ้าบา3,800ซองดิแค้อะยันหล่าบาดิเนาะเบยยังไม่หล่าอูโลပြောเสียก็ไม่ใช่บาดิแค้อะยันหล่าบาอ๋อญิ้งเนี่ยเว้ยญิ้งเนี่ยเว้ยกวยดิแค้กาลาเลยเนาะดิแค้กาลาตะต่อกูหล่าแค้ก็ส่งอยู่มั้ยเนาะชิวมามาเก่งมากเก่งคิกกิ้งไลมาแค่ยันหน่อยกูตะเกไลดิแค่ดิแค่ตลอดไลพี่อวาลิปะไปมั้ยเนาะขอแค่ยันหน่อยแกแค่โหเมี้ยๆแค่โหอยู่บาแชร์แค่เนี่ยส่งอยู่มั้ยเนาะอยู่บาชิชิซินแค่ยันหน่อยพี่รอถ้าบลูပြောอ่ะมั้ยถ้าแค่ผิวแค่ผิวถ้าแค่อยู่ถ้ามีโคมีโกมีโกอย่างมีโกอ่ะมีโกอย่างเจ้ามีโกเลยมนต์แท้เลยเนี่ยมามาเนี่ยมาปล่อยไล่แกฮับป่าเลยสิแน่ญอกก็ไซมีโกเคเนี่ยกากีจาเลยอ่ะค่ะเคเนี่ยกากีจาเนี่ยแค่กากีมีตาลีอ่ะเลยแค่กากีนี่บาชิงกากีหยองนี่เนี่ยแค่หยองนี่เนี่ยจ้ามีโกโหลเลยเปียวโหลได้เนาะแค่อยู่บาชิงแค่อยู่บาชิงแค่อยู่ตองตองชิดองอยู่บาชิงญญวยอยู่ไปบาชิงเนาะกากีเล่าไล่ตาเว้ยโอเค thank you ပါရှင်ရွှေကြီးကဘာလို့လူလာလဲတသားကြီးတဲ့ဘရောင်းရွှေကြီးသွားလို့ပါရှင်မမကြီးเมသန်စရာခဲဖြူอยู่ပါရှင်อยู่ပါဒီခဲရဲ့ဘူဇံမှုကလည်းเนาะပတိပြောခဲဒီအကုန်လုံးတော့ဟဲ့အကုန်ဘူဇံနေရလို့မပြောဘူးเนาะကျမမကြိုက်တဲ့အရာဆိုဘလို့လဲအပြာတောက်တောက်ကျမမကြိုက်ဘူးเนาะအပြာတောက်တောက်ကျမမကြိုက်ဘူးပြောလို့ရှင်ခရမ်းရောင်ပုတ်ပုတ်ကျမမကြိုက်ဘူးအဲ့လိုဆိုကျမဘူဇံနေလို့ကျမမပြောဘူးဒီအရာအရန်ဘူဇံနေဒီရောင်ရမ်းပုံစံနဲ့ခဲမီကိုမီကိုနော်မီကိုရောင်လေးရွေးပေးပါအောင်နဲ့ဒီဟာလေးယူတက်လေးဒါလေးဖြူဖြူပိမ့်ပိမ့်ညွန်းညွန်းမဲမဲအကောင်လုံးနဲ့လာတဲ့ကာလာနော်ခဲမီကိုလေးမိုင်တက်တဲ့အောက်ကပိမ့်ထောက်ထားတဲ့ဟာလာခဲ့ပြီပါနော်ဒါခဲမီကိုလေးနောက်တစ်ယောက်ပြမယ်ကဲဘရောင်း600ဘရောင်းတေးရွှေကြီးလူပဒေါ့ချောဟုတ်ကဲ့ပါရှင်ရောင်းရောင်းနေပါแล้วว่ะครับหาโลมันปราวชายาวยาวตุ้มน่ะเลยยาวนี่ดูรู้ขึ้นแล้วป่ะป้องเลยเว้ยทุบหลังซิเนาะเสร็จแล้วทุบไหลกูอยากมาเนาะไอ้ยาไอ้ง่าแม่มาดรอดแต่มอจุนปုတ်ไปเลยย่าบ่มอจุนแลปုတ်แล้วบลูจุนแลปုတ်แล้วอกုံปုတ်แล้วเนาะจุนบ้างส่งแลปုတ์ไปเด้โกโก้จุนที่ปုတ်แล้วเนาะอารมณ์ย่าเด้ไอ้จุนมาสิเลยลาจริงเนี่ยจุนโหชิคันพี่รอจุนมาเนี่ยไก่เลยสรทำไมอ่ะ2ไก่กวินอเปี้ยไอ้จีอ่ะตะไก่3หนองไอ้เนี่ย3หนองคนน่ะตองกวินไอ้ดอปองเตียก60ลောက်ที่โกงๆวิ่ดลงยะได้ปองเตียได้60 100ဆိုလို့ရှိရင်အင်ကြီး2แท่ตองยะได้เนาะตุ๊ลุမျိုးไซไม่ပြည့်ตุ๊ลุမျိုးไซไม่ပြည့်เนาะยะได้ชုံไอ้ลูกบายะบายရှင်ရှေยางยางเล้ไก่นาไอ้ยางเนี่ยบลောက်เลยยางเล้ยางยางเล้ไก่นาเบยยางเล้แหละตะเลยะเนี่ยชวยยางเล้แหละ3,000ยางรีไอ้ยางงวยฉิไม่ยาบาวရှင်เนาะตะเลยางกงส่วนยังยะเหมเนาะยางกงส่วนยางกงส่วนรู้ရှင်เนี่ยไอ้ยางงวยฉิยะล่ะมะยางกงส่วนแก่ชวนตะเลยาบาได้ตันผู่เสยแก่ชวนตะเลยาบาได้มอลเลแก่ชวนตะเลยาได้จะช้ามื้อฤงวยยินจูล้วยยะบามะရှင်วันเสร็จอยู่จินเนี่ยมะมาได้ห่าวอยู่บาရှင်วันเสร็จบาดาดีลงว่าดาบลุชวยโอยางเนาะกูตาชวยโอยางหมอชวยยางบราว6ยางบราว6ยางมะมาตูก็ชวยยางโทได้ด้วยบราวชวยอีอย่าบราวดิชวยอีลูฟูเกเมปะซูฤแลရှိတယ်เนาะเนาะดาတော့เมปจีวุฒิไอ้ยางนี้ก็ตะไต้ตะตองวันเสร็จนี่บาရှင်ดาเนี่ยตะไต้ตะตองจันเลยดาก็ลงว่ามิงคลายางลงขอว่าเด้ဒါကမင်္ဂလာရောက်မှာเนาะမင်္ဂလာဆောင်နဲ့တရိုးသမီးတွေဝင်လို့ရပါတယ်တချို့ကြီးကြတော့ကွာနေမှာကြတော့ငွေလေးနဲ့အမောင်လေးနဲ့ချစ်ချစ်ကုတ်ကုတ်နဲ့ဆောင်သွားတယ်ညမာလေးတွေဆိုရက်မရပါဘူးရှင်ရက်ခိုင်မရဘူးကြည်ပြောရရှင်းရှင်းလေးဇက်မော်လမြိုင်ရတယ်တမ်မူဇဲရတယ်ရန်ကုန်ရတယ်ကျန်တဲ့နေရာမရပါဘူးရှင်ဟာလူးနေလိုက်တယ်ညအော်ရောင်းနေလူးတယ်လာတာခဏခဏဟ
ย่าลุ้มแม่ไม่ดิที่เข้าเลยตําบูเซ่ยောက်ลงชื่อเห็นน่ะยกโกจี้ไล่ดิล่ะตําบูเซ่เนี่ยမျိုးအဝင်မှာဟင်းသားရောက်ရှိတယ်သူเนี่ยတယောက်တည်းပဲဟုတ်တယ်เนาะသူเนี่ยတယောက်တည်းပဲညူစုเนี่ยဟင်းသားတက်လာเนาะตัวอ่ะဒီမှာဒီအယောင်ကလောကမင်္ဂလာယောင်လောကမင်္ဂလာယောင်မင်္ဂလာဆောင်တော့ဘာလို့ဝတ်မယ်ပွဲတက်မယ်ပွဲသွားမယ်အလှလုပ်မယ်ဆိုတော့လောကမင်္ဂလာရောင်เนาะဒါလေးကအဝါလေးရှူဘရောက်ရွှေဝါလေးဘရောက်ရွှေဝါလေးပါခဲ့ဒါလေးလှလိုက်တာကျန်မန်လေးပါနေလို့ပါကျန်ဟိတာမန်ပါဟိတာမန်ပါအာသူပဲသူအမြဲတမ်းအဲ့လိုမျိုးညှူးဆူတာညှူးဆူတာတခြားရောင်ရှိတာဗောပြပေးပါမယ်ရှင့်ကဲအယောင်လေးတအားလာတဲ့ဘိုးဆန်တဲ့အယောင်ဒါကစီပီလေးလည်းရအောင်တော့ကျင်းစေအောင်လေအားရငါခါရအောင်လေအယားကိုဆန်တာအယားအပန္တာထွေတလေးအဝါရောင်ကအဝါရောင်ကမင်္ဂလာရောင်ပဲအဝါရောင်ကလောကမင်္ဂလာရောင်ပဲအညွန်အောင်လေးပြပေးမယ်တလေးကြီးစိတ်ဆိုးဟုတ်တယ်မာကြီးငါအဲဆိုးရရန်စိုးငါခါရအောင်လေငါခါလေးလှလိုက်တာဒီမှာအယားလှရပဲငါခါအယားလှရငါခါလေးပြေရှိပြီလောကရှင်းလင်းပြီလေးရမိုင်းတီငါခါလေးလားဟုတ်တယ်မိုင်းရွှေမိုင်းနဲ့လိုက်မိုင်းရွှေတိမ့်နံဖြစ်ပါရဲ့ရှင်ဦးတိမ့်နံတလေးNo, congratulations. အယုံမဝေထားတဲ့အစီအခုအဲ့ဟာပြနေတာတလေးရဲ့အယုံမဝေထားတဲ့အစီကိုပဲပြနေတာ။နော်ဒီအယုံမပလက်လန်နေလို့ဒီအစီပဲပြနေတာတလေး179မှာ3000ကျွဲ။အယုံမဝေထားတဲ့အစီပြ။ဒါအယုံမဝေထားတဲ့အစီကိုပြနေတယ်။အယုံမဝေထားတဲ့ဟာကိုယူမလား။အဲ့ဒါ3000ကျွဲ။ဘိုးပြနေငွေလေးနဲ့179ကျွဲ3000ကျွဲမတရား။အခုကဒါ3800။ကခါစိန်ကခါစိန်။ကခါစိန်ယူပါရှင့်။မိုင်းရောင်ရှိသေးရဲ့နော်ပြပါဦး။ကခါစိန်မိုင်းရောင်ရှိရဲ့နော်ဒီမှာ။မိုင်းအယောင်ရောဒါလေးပြခင်ရောဒါလေးချက်ကြိုက်ဒါမိုင်းအယောင်เนาะ 38,000 ဆိုတာလေတသိန်းကျော်လို့ထင်ကိုထင်စီရမယ် quality မျိုးကိုရမှာပါเนาะ make up ဆရာတန်ရဆုရှနေရောဟုတ်ပါရဲ့ဟုတ်ပါရဲ့ကျမအဲ့ဒီမှာအပြာကခေါင်းလောင်းလူပဲလို့တဲ့ပြောစားကျော်ကြီးတဲ့ဒီမှာကအပြာလေးမိုးပြာလေးမိုးပြာရောင်လေးပါရှင်ပန်းရောင်လေးရှိရပြီရှိမှာပြန်မေးလဲမသိဘူးမခင်နေဆိုမခင်နေဆိုရပါလေးလဲရှင်ခိုင်းပို့လာတဲ့ပို့ပါတယ်ရှင်မမမမဆန်းကလေထိုင်းပန်းရောင်လေးရဲ့အဲ့ဒါရောင်လေးအရင်လာတော့နော်လိုက်တာခြေစဲမှနောက်လိုက်ရှင်အဲ့ဒါတော့တဲ့မမခြေတိန်းတဲ့ကမြင်ကပီးနေယူသွားပါပြီရှင်အရှမ်းလာရင်ကပါပါဆောင်းဖောင်းပေါ့ရဖောင်းရဖောင်းရဖောင်းယူသွားပါပြီရှင်ရဖောင်းဒီမှာမခင်လေးဆိုးဆိုးရမှာဗာမေးတယ်သူဆက်မေးပါဟုတ်တယ်အပြင်မှာဝင်းရန်လာတာဗာမိုးပြရလေးပြီးရဲပို့ပို့လေးယူပါရှင်ပြီးရအထည်ပေါင်းများရှိရနော်မိုးပြလေးယူမယ်တလေးယူပါရှင်မမိုးလေးရေဝဲဖို့တကယ်ကိုလေဒီမြင်ကပြရလေးတည်ငိမ့်သူပေါ့နော်ဒါမမရွှေကြီးတိမ့်တဲ့လိုမျိုးတည်ငိမ့်သူအသားရောင်လေးပြန်ပြပါတယ်ခုနအသားရောင်ပဲရလဲခုနအသားရောင်လေးကဟိုဟာလေးနေမယ်ဗာလေးကျေးတဲ့สังเกตไซเจนะเนไซนอกกะเซจิพัวญอยหมอญิกบันบลูပြောมั้ยญอยหมอญอยนะญอยหมอเนไซนอกอยู่มั้ยชิงะปิกาลาลีมูมูลีอ่ะบาหยองลีอยู่มาแลปโปลีปโปลีอ่ะปโปลีอยู่บาရှင်อยู่บาရှင်ปโปลีอ่ะโมบะอยู่มั้ยโมบะลีมูมูลีอยู่บาရှင်အရန်ကိုလှတဲ့အရာတီရောင်အရန်တည်ငိမ့်တဲ့အရာပေါ့နော်တချို့မတွေ14ဝတ်ကျင်တဲ့အရာလေးငိမ့်ကျင်တဲ့အသားလေးညိုနေအသားလေးဖြူနေဆိုဒီအရာကဘယ်ဟာမှဟိုဘယ်လိုပြောမလဲထိခိုက်စေတဲ့အရာမျိုးမဟုတ်ဘူးဒါလေးကကာလာလေးကာလာလေးတွေခုပြပေးနေပါရှင့်ပြနေတန်းစီလေးပြနေတောင်းလျှောက်ပြနေတောင်းလျှောက်ပြနေနော်မြင်ကပြဒါလေးကမြင်ကပြယူမြင်ကပြအရန်မတရားလာပါပါကွယ်တက်တနည်းဆိုတလေးစီပြီလာခဲ့38000เนาะ1 set ကို38000မှာရှင့်မိုးပြရောင်းတဲ့ပို့ပို့လေးရယူပါရှင့်ဒါရမ်းလာတယ်တော့အပြင်မှာသွားပြီးတော့ကင်ပြီးတော့ဒီအစဘလောက်တန်လဲသွားမှန်ခဲယူတဲ့ယူပါရှင့်เนาะခဲဆိုတော့မဟုတ်သူကမြင်ကပြကိုပြောလိုက်တာနေမယူတလေးယူစူလင်းတွေကသူကနောက်ကြနေလိုက်တော့လေမမကြီး38000ပြပြမယ်เนาะဒီအစကိုဒီလိုကင်သွားအမရဲညောင်မချိတကောအမကြမတော်ဟောင်းနေดาวเลยปะไล่อม้าเยดาบลาวตันเลยโลเมจิไล่อเนซอบลาวเปียวมะเลติล่ะ7000 8000 8000กรอวิดเตแมปเปจิยังไจเตกรอวิดเตอม้าหญิงกะแกมะม้าหญิงกะแกแกมะม้าหญิงกะแกเวชะไล่ดอมจากรอมูสเลยหญิงกะปี้อยู่บาหญิงกะปี้อยู่บาရှင်มิมิเยแกลองว่ากุกกุล่ะเดทีวุยะเมผัดพูเซ่ผัดปูเซ
ကိုကိုကိုလာတဲ့တင်သားဝင်းသွားတဲ့အသားမျိုးဝင်းသွားမဲ့အရာမျိုးအသားဖြူသွားလို့ရှိရင်အသားဖြူတယ်ဆိုရင်ဝင်းသွားမဲ့အရာမျိုးမွန်ညိုရအရာကအနီရောင်ဖြစ်ပါရဲ့ရှင်မွန်ညိုရအနီနဲ့ဖြူပါရှင်မွန်ညိုရဆိုတာအနီနဲ့ဖြူပါဖတ်ဖူးစိတ်เออแม่ดูเลยลูเล่นลาเนบีเนาะลูเล่นลาเนบีตริดาบาลายามาปုံเนี่ยงวยริล้วยค้ายนี่บาบีเนาะไอ้นี่ก็รีพอร์ตไว้ทุจาบารีพอร์ตไว้ทุไปบาရှင်งวยริไว้ล้วยค้ายนี่บาบีเมบจีอกောက်เนี่ยงวยล้วยค้ายบจีไม่ออกป่าวเนาะบจีนี่มาโฟนแล้วไม่ไก่นะเสียแล้วไม่อยู่บ้ามาแล้วไม่อยู่เนาะบ้ามาบ้าวชาไปบ้างงวยล้วยค้ายบ้าวชาไปบ้างงวยล้วยค้ายน่ะบาตะดิโดเมียนๆเลยอยู่ท้ายไอ้ลูกนี่โหลั่นๆพี่ပြောบาลูเล่นตริดาบาลูเล่นตริดาบามัมเมบจีอ่ะซีเบยังไปด่าบาငွေလွဲကိစ္စပစ္စည်းပို့တဲ့ကိစ္စကျမနဲ့မဆိုင်ပါဘူးเนาะကျမနဲ့မဆိုင်ပါဘူးပကြီးပုံနဲ့ငွေလွဲခိုင်းပြီဆိုရင်လူလိမ်ပါရှင်เนาะပကြီးပုံနဲ့ငွေလွဲခိုင်းပြီဆိုရင်လူလိမ်ပါနောက်တစ်ခုပြောချင်တာကဖုန်းဆက်ပြီးတော့3000တောင်သူတို့ကလိမ်ခိုင်းတယ်အဲ့မှာမနေ့တော့အဲ့ပကြီးမေပကြီးပုံနဲ့10သိန်းပါသွားပြီးပါပြီเนาะပကြီး10သိန်းပါပြီးသွားပါပြီနိုင်ဝယ်သွားတဲ့အမแซ่ดิ้งล้วยไล่ป่ะเมบจีสุบี้ล้วยไล่ตาบาอกောက်แท้ဝင်จีอ่ะนายตรุอกောက်ဖွင့်น่ะ18นาทีပဲရှိတည်ဗကြီးတို့เตชาជីជីไล่ဗကြီးတို့ page ဆို follower 2 million ပြည့်တော့မယ်อกောက်ဆိုရင် follower 9သိန်းကျော်တယ်အဲ့ဒါကိုมาล้วยไล่တယ်ဆိုရင်ကိုပိန်းလို့ပဲเนาะဗကြီးအဲ့ဒါတတိပေးတာပါဖုန်းဆက်တိုင်းเมบจีပုံမြင်နိုင်ဟိုသူကเมบจีတော့မဟုတ်ဗကြီးမင်းမနေ့အကောက်เนาะเนาะပေးနောက်ထားပါတယ်အဲ့တော့ကမှအတန်တန်မိုင်းထားနဲ့လွှဲမိရင်ကိုပိန်းလို့ပါနော်ကိုပိန်းရင်ကိုခဲရမှာမယ်ဒီခစ်ကြီးကလူလိမ့်နေများပါတယ်ပြီးခဲ့အောက်တော့ပကြီးဆိုတရားရတယ်လားအော်ငါဖြစ်တယ်လို့ပဲဖြစ်တာပဲလို့ကိုဟန်ဒူးဆန်ပုံအတုနဲ့ကြီးစားဖြစ်နေရတယ်35သိန်းတောင်မှငွေတွေလွှဲထားတာတဲ့မင်းသားအမှုပညာတမားရဲ့ဘဒူးစီမှလည်းပတ်စံမချီးပါဘူးနော်ဘဒူးနဲ့မှလည်းကိုယ့်ရဲ့ဟိုဟာနဲ့လည်းဗာလဲဖန်နေနဲ့လည်းကြီးစားမဖြစ်ပါဘူးဟန်ဒူးဆန်ပုံတင်တိုင်းဟန်ဒူးဆန်လို့တင်တို့ထင်တဲ့လူရှိရယ်မေပကြီးတို့ပုံတင်တိုင်းမေပကြီးတို့ထင်တဲ့လူရှိအဲ့ဒါသတိထားပါပြီးခဲ့အခါတော့မေပကြီးပုံနဲ့ပကြီးအကောက်ဆိုပြီးကြောက်စိတ်နေလိုက်ရောင်းပါတယ်ရောင်းပြီးတော့ဝယ်ကြတဲ့သိန်း100 200တွေဝယ်ကြဂျင်းနေမိပြီလိန်ခမ်းရတာစဉ်းစားပါနေရလူတွေသတိထားပါနော်ဒီ online ခစ်ကြီးမှာနော်လူလိန်တွေသတိထားပါအခုပကြီးမေဆိုပြီးတော့လည်းငွေလွှဲခိုင်းနေပါပြီကျမငွေမလွှဲခိုင်းပါဘူးနော်မအားပါဘူးအခုရောင်းနေဗစက်ရောလက်ရောမအားဘူးဖုန်းလည်းမကင်ပါဘူးနော်ဒီမှာဒါလေးအရန်လာတယ်ဖတ်ဖူးစိန်ကို38000ပါရှင်နော်ဖတ်ဖူးစိန်ဖတ်ဖူးစိန်ပဝါပါပါပါတယ်ရှင်ဖတ်ဖူးစိန်ကအသားကိုအရန်ပြူသွားစေတဲ့ရောင်မိုက်လို့ပြောပါအောက်မှာလမ်းရှောင်းလေးလာတယ်တက်ပြူစကြကိုဖတ်ဖူးစိန်ကအသားကိုဖြူသွားစေတဲ့ရောင်မျိုးအသားကိုဝင်သွားစေတဲ့ရောင်ပင်ထောက်ထားတယ်ဆိုတာကမဝယ်ရမယ့်ဟာကိုပင်ထောက်ထားပြီးပါတယ်နော်နော်မှာMP မွန်ရိုးရာကိုတွားပြီးတော့ဝယ်ရပါဘူး။နော်ငွေလွဲခိုက်ရင်ကျမတို့မဟုတ်ပါဘူး။ဘောင်ချာရမှငွေလွဲပါရှင်။ညီမလေးတို့လည်းလှမ်းပြီးပြောပြောပေးပါနော်။ဘောင်ချာပေးမှငွေလွဲပါ။မမေပကြီးပုံနဲ့ငွေလွဲမခိုင်းပါဘူး။မစင်သားနဲ့ပြောပေးတော့ဘောင်ချာကMP ဆိုတဲ့စိတ်နဲ့ရောင်းတယ်။ခမီးပုံနဲ့အကောက်တုလောက်တာကိုလွှဲတယ်10သိန်းဆိုပြီးတော့ပါသွားတယ်။ပြီးတော့ပါသွားလို့ရှင်လည်း KP ကဘာမှတာဝန်ယူပေးမှမဟုတ်ဘူး။သူတို့ကရဲမှုကင်းရမှသူတို့တာဝန်ယူပေးတာ။အဲသတိထားလို့ရအောင်လို့ပါနော်။မပြပြရတာဘဲဆိုင်ဘဲတော့တော့အဲ့လိုမျိုးမင်းရောက်တော့အမှုဖွင့်ပြီးမှငွေဒီဟိုဟာကိုဘန်ကိုတွားလို့ရတာအဲ့ကြောင့်မလို့ပါနော်ဒီတိုင်းတွားရင်လည်းမင်းရအဲ့ဒီချလို့ရလို့ပါ1000ရရ2000ရလိမ်ပါတယ်ဒါဖတ်ဖူးစိမ်းနော်ဒါဖတ်ဖူးစိမ်းအရှမ်းလာတဲ့အရာဖတ်ဖူးစိမ်းရမနိုစိမ်းဟုတ်လားဒါနိုစိမ်းနိုစိမ်းရအသားညို့ရင်မလိုက်ဘူးကျူပြောပါရဲ့နော်ဒီလို size ရှင်မျိုးဆိုတာအကုန်လှပါရဲ့ like ပါတယ်လို့မပြောဘူးနော်ဖတ်ဘူးစိမ့်တအားလိုက်ကျူကျူဖတ်ဘူးအရန်လိုက်ဒါဒီ노စိမ့်ဒီကိုကိုကိုအသားဖြူရဲ့အချိန်မှယူပါ노စိမ့်ရကိုကိုကိုအသားဖြူရဲ့အချိန်မှယူပါရှင်ကိုကိုကိုအသားဖြူရဲ့အသားဖြူလို့ဝိမဲ့ဆိုရင်တော့မတရားလာတဲ့အရာသူများနဲ့မတူသူများနဲ့မတူတဲ့အရာကိုကိုအသားဖြူရဲ့အချိန်မှဝိပကြီးဝတ်တဲ့အရာကတလေတသိန်းနဲ့အော်မမများဝင်းမောင်ကိုမရေပကြီးဝတ်တဲ့ကတသိန်းတသောင်းမမတသိန်းတသောင်းတန်နေပြပေးမယ်ကိုမအားပေးလိုက်တော့ပေးငါးစုံလောက်အားပေးနော်ဒီကဆိုင်ရဲ့ရှိုးရုံးပိုက်ရှင်ကားရှိုးရုံးပိုက်ရှင်ကဲမော်လမြန်ကမပကြီးဝတ်တဲ့အရာပြမယ်တသိန်းတသောင်းအရာကိုမအားပေးလိုက်တော့မမများဝင်းမောင်ဒီမှာကာလာဝမ်ကိုမလို့အကိတ်တွေဝေးရမှာတသိန်းတသောင်းဟုတ်တယ်ထမင်းလိုက်ကြည့်တယ်မဒါနံပါတ်1 thank you မမရေဒါလေးနံပါတ်1ရောကာလာလေးရဒါလေးနဲ့ဘတ်2
အရန်လာတဲ့အယောင်လေးပကြည်ဝတ်တဲ့အယောင်ယူမှာဒါလေးနံပါတ်2လူပိန်စီမှာမမဒါလေးယူနံပါတ်2 3ဒါလေးကနံပါတ်3နောက်ကလာလေးပြတ်ပြီးပါအဖြူကိုအမေဒါလေးဒါအဖြူမျိုးနဲ့ခဏလေးကိုမောက်ရွေးပြီးမှာဒါယူမှာဒီမှာဒီလိုအယောင်လေးယူကိုမအဲလိမ်မော်လေးရောလိမ်မော်လေးရောကိုမအသားဝင်းတယ်ဒီမှာဒီလိုအယောင်လေးယူမမယူယူတဲ့မမြုံမုံကမမတူယူတဲ့ယူပါရှင့်သူကဘယ်ရလဲအတူရဟိုမှာလေရှင်းကြိုက်ထားတဲ့အလဲရဟာလေးလေတူကပေါင်းပေါ့ရော့အတူလေးပြပြန်ကြိုက်ပြပြလိုက်စကရီရှော့လေးဖမ်းလို့ရမစကရီရှော့လေးရိုက်မမကိုမဒီမှာနံပါတ်2အရန်လဒီ3ရောင်လုံးလာရယ်နော်မမရင်ဒီမှာဒီရလေးမမဘယ်ရောက်ယူလဲဒါလေးကတသိန်းနဲ့တောင်းတန်လေးဝမ်းဆက်လေးပကြည်ဝှက်ထားတဲ့ဟာပဝါလေးနဲ့ကိုမဒီဒီရဲရယ်ယူအောင်ဒီလေးစုံလေးတယောက်ယူအောင်တော်တော်လှလို့အပြင်မှာတော်တော်လှလို့ဒီရောက်ရှိမယ်ဒါလေးကမမနုွားမှာဆိုဒါလေးကလည်းဟာလေးတော်တော်လာတယ်ဟုတ်တယ်လာတယ်ဒါပေမဲ့မမပြည့်တော့ကိတ်တော့ပိုကြီးွားလို့ဖြစ်မှာဆိုလို့ဒီလိမ်မော်ရောင်လာတယ်ဒီအောင်လာတယ်မမဒါလည်းလာတယ်မမဒီ3ရောင်နဲ့တရားယူလိုက်အောင်တော်တော်လာလို့နှစ်စုံအားပေးနှစ်စုံအားပေးရတမင်းလေးကြည့်ပြီးနှစ်စုံအားပေးလိမ်မော်လည်းလာမယ်မမနှက်ပြလေးရောအိုးနှက်ပြလေးရောအစ်စဘဲလာကြော်ယူတယ်ဟုတ်ကဲ့မမလာခဲ့မယ်တမင်းကိုယူခြင်းနဲ့စိတ်နဲ့တမင်းကိုမျိုးသားလာလာမမနှက်ပြရောမမနှက်ပြရောမမနှက်ပြရောလာလိုက်တာနှက်ပြလေးလာလိုက်တာ3000ကျော်တည်းကပကြည်ဝတ်တဲ့အရာရှိလာရင်3000ကျော်တည်းကပကြည်ဝတ်တဲ့အရာရှိရှိတယ်ရှိတယ်3800ကျော်တည်းမှရှိတယ်ရှင့်ပကြည်ဝတ်တဲ့အရာယူရဲယူပါမမကြီးရောရောကိုမန်းနှက်ပြရှိအောင်မယ်နော်တသိန်းတစ်သောင်းလေးကအပြရှိအောင်မယ်အဲ့ဒါတည်းမမ3900အမရှိနေဟုတ်တယ်ကြတိယာမမမြောင်းဝေးမုံကြီးမှတ်ထားပေးလိုက်ပါ10စုံလုံးယူခြင်းလို့ရယ်10စုံလုံးလိုခြင်းစီပီလာခဲ့ပါရှင်စီပီသွားပါနော်ရက်ပြတသိန်းတစ်သောင်းတန်လေးပြမယ်နော်နက်ပြ哦ကိုယူဖုန်းနဲ့ချက်ဆက်လိုက်လေဖုန်းဖုန်းဝယ်ဖို့ပြင်ပြင်ပြောလိုက်အောင်မေမတ်ဒီမှာဖုန်းဆိုင်ပဲမှာခုနကရေစိုလေးဘလောက်လဲဘလို့ရေစိုလေးလဲရှင်ခုနရေစိုလေးကဘလောက်လဲနော်အဲ့တော့တနိုင်ပြီးစင်ပြတယ်နော်ပြအပြလေးအပြလေးအပြလေးတနိုင်ပဲတမဟောဒီမှာအပြလေးဒီအပြလေးရှိအောင်မယ်ဒီအပြလေးကတသိန်းတထောင်တန်နေဒီအပြလေးကတသိန်းတထောင်တန်နေပါမမမြဝေးမုံလို့ဆိုဒီအပြလေးလဲလာတယ်တိလာမမပစိုးလေးလဲရှိတယ်ဒီပစိုးပစိုးတော့ပြရမယ်မချိလနာမနေရချင်းတော့ရဲ့ကဲပစိုးပစိုးလေးကဘယ်လောက်လဲစိတ်ကပြိုင်မယ်ဆိုတာပါလေမလားခကြငွေတသိန်းတထောင်တန်နေရမိကဲရောင်လေးအဲမိကဲရောင်လေးပြပေးလိုက်ပါတသိန်းတထောင်တန်နေတအားလာပဲမမဆဆန်းလာရေတအားလာပဲမိကဲရောင်ကတော့ဒီမှာအရန်လာတာပဲမမကြီးတသိန်းတထောင်လေးရလေးမိကဲရောင်တအားလာတာပဲခရိုင်မခရိုင်မုံမောင်းလားမုံ့စောင်းနဲ့တော်လာမဒီမှာပဝါကိုကြည့်ပဝါရင်ကြွေမမဒီမှာစာဝေးကြည့်မမမြောင်းဝင်းမောင်အရန်လာဒီမှာကြည့်ပဝါလေးကိုကြည့်အရန်လာရဲ့မိတ်ကရောင်လေးဟုတ်တယ်မိတ်ကရောင်တအားလာရဲ့ပကြီးခဏလေးဇုံးလင်းပြန်ချပြပါအောင်အရန်လာပါတယ်အရေခိုင်းကိုပို့ပေးပါရစေဆက်လိုက်လားညဆက်လိုက်နော်ဟိုမှာဆိုင်မရှိလို့ဒီမှာရှိတယ်ဟုတ်ပြန်အဝဩယူမေနော်တဲ့ဘာဆက်လိုက်ယူပါရှင်ဘာရောင်ရနေတယ်အရောင်အစုံပဲရှင်ဘာရောင်တသိန်းတစ်သောင်းတန်တွေကယူမလားတလေ3000ကျော်တန်ဟုတ်အိတ်မိတ်ကက်ရောင်လေးတဲ့ယူပါရှင်အိတ်မိတ်ကက်ရောင်လေးကတသိန်းခွဲပါရှင်တသိန်းတစ်သောင်းပါရှင်ပြောတာအဖြူလောက်လိုက်တာဒါလေးကင်ကောင်အန်ကောင်ပါရှင်ဟဲ့လောက်လိုက်တာဘေးအဖြူလာလိုက်တာကွယ်အဖြူလာလိုက်တာကွယ်ဟမ်တော့ဟမ်ရိုက်မှာဖုန်းလာပုံဖုန်းဘာဖုန်းဝယ်ပေးရမှာလဲမသိသေးအလောက်ရှိရမယူတော့မှာတော့ဒီမှာအဖြူလေးလည်းအရန်လာတယ်အဖြူလေးလည်းအရန်လာပါတယ်အဖြူလေးလိုချင်တယ်ဆိုရင်ပကြည်ဝတ်တဲ့အယောင်လေးလည်းရရယ်နော်ပကြည်ဝတ်တဲ့အယောင်လေးလည်းရရကဲဒီမှာမွန်ပစိုးလေးတွေပြပေးမယ်18000ချီစစ်စစ်လည်းချီရအောင်ချီစစ်ပါရေရှော်ရင်ကာလာလည်းမကြရဘူးချီစစ်စစ်လည်းအာမခံပါတယ်ရှင်ဒီမှာအယောင်လေးနော်အပြဒီမှာတရားနံပါတ်1နော်ပကြည်ပချီစစ်စစ်ကိုရေမကြတာ MD မှာပဲဝယ်လို့ရမယ်ချီစစ်စစ်ကို
ခြေမကြတာ MG မှာပဲဝယ်လို့ရမယ် Number 1เนาะကာလာလေးကမုံမစိုးလေး 18,000 ပါရှင် Number 1ဒါ Number 2အနီးချက်သွေးလေးပေါ့เนาะ Number 2စွန်းရင်းကားလေးလို့မ Number 3เนาะဒါလေးက Number 3 C ဒါလေးက Number 4เนาะ4ဒါလေးက Number 5ဒါလေးက Number 6အဖြူလေးက3,200ပဲအဖြူလေးက3,200ပဲ3,200ရှိတယ်3,800ရှိတယ်ဟိုလေးပြပြပြလိုက်ပါအောင်အဖြူလေးပြလိုက်လားမလေးရှားနံပါတ်4နံပါတ်4ရအမလေးဟဲ့မလေးရှားဝတ်တဲ့ပကြီးမနေ့ကဝတ်တဲ့ပိုင်းအောင်လေးရှိတယ်ပေးပါအောင်ပိုင်းအောင်လေးမနေ့ကအမချုပ်ထားတဲ့ခရူတီကက်တီလေးဒါလေးကနံပါတ်4ဟာ6เนาะကို3,200ကဘာသားမှာအင်ဒိုပိုးယုံအသားကောင်shit အဖြူကိုစက်ကြီးကော်ပိတ်ပါပြီးသားစက်ကြီးကော်ပိတ်ပါပြီးသား30ကော်ပိတ်ခံစားမလို့ချက်သွေးချက်သွေးနဲ့အပြာယူချက်သွေးနဲ့အပြာယူအပြာကမာရဲ့တရားလားမသိအပြာကိုပြောလိုက်တာဟုတ်တယ်ဟုတ်တယ်ညသားတို့ညအနက်လည်းရှိမယ်မာကြီးအနက်လည်းရှိမယ်ဒီပြာလားဒီပြာလေးလည်းရှိမယ်ဒါရောဒါလေးနဲ့ဒါလေးပေးတိုင်းမိုင်းကိုကြီးဟာဆိုရောတရားလေးနော်မတ်ရွှေမတ်ရွှေနေနေကဲဒီမှာဒါလေးရှိအောင်မယ်မဝတဲ့ပုံစံကြောင့်မဟုတ်တယ်လာတဲ့ဖြောယူမယ်ပစိုးဖြူဖြူသွားတပိချက်သွေးနဲ့ပြာယူအဖြူမာကြီးမှန်တာလားဟုတ်တယ်အဖြူလေးမှန်မှန်ဟာကိုယ့်အဖြူလေးစင်တော့မယ်တော့ကဲလို့တောက်တော့နေရာတော့နေရာတော့တောက်နေရာလည်းပြဟိုဆန်းဟောအဖြူလေးပေးပါဦးဆန်းမဟုတ်ဘူးပုံမနေ့ကတမိဝတ်တယ်ဒီမှာဒီမှာပေးပါအောင်အဲ့ဒါမနေ့တော့ပကြီးဝတ်ထားတဲ့ပိုင်းအောင်လေးပြမယ်နော်အဲ့ဒါအဲ့လိုလေးချုပ်ဝတ်ဘယ်လောက်လဲအဲ့ဒါတသိန်းတသောင်းနဲ့ဒီမှာမနေ့ကပကြီးချုပ်ဝတ်တာဒါပါရှင်မနေ့တော့ပကြီးချုပ်ဝတ်တဲ့ပန်းရောင်လေးကဒါပါငားတဲ့ပို့ပေးပါမလေးရှောက်ရှာတဲ့တဲ့စီပို့လွင်ရေးစီပီလာခဲ့နော်တဲ့မနေ့တော့ပကြီးဝတ်တဲ့ဟာလေးကတသိန်းတသောင်းနဲ့ပန်းရောင်လေးဒါမနေ့ကပကြီးလက်ကီတိုင်းမွန်ပွဲမှာဝတ်တာဒါလေးပါရှင်အရန်လာတော့အပြင်မှာအရန်လာတာဗျာသောသောင်းညာပြပြမယ်ခဏလေးတော့ပကြီးလိုက်လဲကြတော့မလို့ဒါလေးကလေဒါလေးကလေပကြီးလက်ကီတိုင်းမွန်မှာမနေ့ကဝတ်ထားတဲ့စာလေးနဲ့ချုပ်ထားတဲ့ဟာလေးပါတသိန်းတောင်းတန်စာလေးပါဝမ်းဆက်ပါကော်ပိတ်မလို့เนาะတကယ်လို့လေဟိုကလည်း live ပြီးွားလို့ရှိလို့ရှင်လေပြဲကြည့်ကြလားအိမ်မှာလေ3000နဲ့3800နဲ့အကုန်ပြပေးထားရယ်เนาะဒါလေးယူမလားမနေ့ကပကြီးဝတ်ထားတဲ့အစီအံတာမနေ့ကပကြီးဝတ်ထားတာဒါပါရှင်ဒီဒီရယ်ရှင်ပစိုးအနေနဲ့မနေ့ကပကြီးဝတ်ထားတာဒါလေးစရမေးလိုက်တာဘာလို့လဲသူကြည့်ပေးပါဦးမနေ့ကဝတ်ထားတဲ့ပန်းရောင်လေးတသိန်းတောင်းတန်လေးဒါလေးကตะไถตะตองดันเลยล่ะพอเดี๋ยวพอแล้วก็ไม่ใช่หรอกว้าวมันไม่ถึงมาได้อยู่ต่อมานะเอไอ้กริปปะอะไรปะดาลิยูมล่ะมะเนี่ยปะจิวุฒะหาเลยป่ะชิเวตะปะโซ16,000เอกริป1 2 3งงแงหญิงกะปิเลย5 number 9 number 10 17 14 အခု14ရောင်ပြသွားတယ်တထဲကို16,000 live ပြီးရင်ပဲဖြစ်ဖြစ်အခု live အတွင်းမဲ့ဖြစ်စီ MT မှာသွားပြီးတော့ကိုလိုချင်တဲ့အရာကို screen shot လေးရိုက်ပြီးတော့သွားဝယ်လို့ရပါတယ်ရှင်ဒါပွဲတက်မွန်ပစိုးမြင်ငါပြပြန်ပြမယ်နော်ဒီမှာပါရှင်မြင်ငါပြနှစ်ခုလုံးလားဒါက38,00038,000ဟာလားဟုတ်ကဲ့ကဲမြင်ကပြ38,000တန်တာမြင်ကပြ38,000တန်မြင်ကပြပါရှင်ဒါလေးက38,000နဲ့မြင်ကပြအရန်လာတယ်မှာအစိုးတော်မရွှေသိန်းတန်တော်ဒီကဝယ်သွားတယ်နော်လှလုံးဖက်မှာဟိုကုံလိုက်တော့ပြောပါပြီရေပြကုံပြီရေပြကုံပြီဟေးနော်ဒီမှာနော်မြင်ငါပြီလေ3000ခွဲလေးပါရှင်38,000အော်38,000လေးပါမြင်ငါပြီက38,000လေးပါရှင်ဂျမန်ကျန်ဂျမန်ဘလော့ရံဂျာလေးနဲ့ပဲရိုက်လိုက်ရမှာဟုတ်တယ်ဒီနေ့ဒီနေ့ပြပေးွားတာတသိန်း2000နဲ့ပြပေးွားတယ်38,000နဲ့ပြပေးွားတယ်ပြီးကြရင်ထမိန်တကွင်းကို38,000နဲ့ချစ်ကျိုးတွေလေးပြပေးထားတယ်
ဒီ3000ခွဲတယ်54ပြပေးထားတယ်ဒေါနီယာ hello ပကြီးရဲ့လာလိုက်တာတဲ့ဟုတ်တယ်ရမ်းလာတယ်ရှင့်ဒေါနီယာအေးမွန်ဆာရမ်းလာဒေါနီယာအပေုံတော်တော်လာရင်မမြင်ကပြအောင်မကြည့်ချုပ်အောင်ဗမာ1ဆက်တွေလည်းမချုပ်တာကြပြီအလူတွေပါကြီးသွားရင်ခါဝင်နေဘူးကိုကအကိတ်ဖြစ်နေပြီလေချုပ်ကတော့မယ်လေနော်တော်တော်လာရင်ဒီမှာကြည့်အရှင်လေးဟိုင်လီဂျန်နာဖြစ်နေပြီချုပ်လိုက်တော့1ဆက်တွေချုပ်အောင်လို့3800ပန်းခရံပြပါလားတဲ့ပန်းခရံလေးပေးပါအောင်ပန်းခရံလေး3800ဟိုကလေးတော့ဟိုက3800လာမဟုတ်ဘူးမဟုတ်ဘူးအမှန်တော့ပန်းခရံကအိုစကိုတရာဖြစ်တယ်ပန်းခရံမယူနဲ့တခြားလှတဲ့ကာလာတွေအများကြီးပဲ3800နဲ့အောင်လေးပြပေးသွားတယ်တဲ့လေ live ပြီးသွားလို့ရှိရင်လေဝင်ကြည့်ပြန်ပြည့်ကြည့်တလားမအထေတစ်ထည်ကြီးစီကာလာတွေတယောက်ချင်းစီပြပေးသွားတယ်နော်တကယ်လို့အဲ့လိုမျိုးမကြည့်စင်ဘူးကိုကမြန်မြန်ဆန်ဆန်အာယုံနောက်တိုင်းမခံကျင်တော့ပေးစီဗီကိုသွားလိုက်အဲ့ဒီမှာလေအယောင်လေးကာလာရဲ့အစုံပြပေးလိုက်မယ်ဒီမှာညီမလေးတွေဝင်နေညီမလေးတွေပြပြီးမှအများကြီးပဲနော်ကာလေးလည်းလာရတော့လှတာလေးရွေးပေးလေးလည်းလှတာလေးဆိုမိုင်းနေညောင်လည်းဆိုပြင်ကပိလေးယူလိုက်ဒါလေးရမ်းလာတယ်မမဒါအသားဆောင်တယ်မမဲပါဘူးမမဲဘူးဘာရောက်ရှိတယ်လဲမိုင်းနဲ့လိုက်ညင်ကပိက3800နဲ့မှစစ်မိုင်းနဲ့လိုက်မဲ့ရောင်းပြလေးလည်းလာမယ်နော်ပြင်ကပြ3800ဒါလေးလေးလာပြင်ကပြ3800ပါရှင်မိုင်းညောင်ဒါယူလိုက်ဒါရောင်ဒီရောင်ဒါတော့လာတယ်ဟုတ်တယ်မိုင်းဒီရောင်စကရင်ရှော့ရိုက်လိုက် CBD ကိုသွားပေးဒီဟာယူစီလေးဖြစ်တယ်သူကမိုင်း blueberry color လေး blueberry color လေးကာဂျိုးရေးဒါလေးလိုက်ပါကာဂျိုးဒါယူလိုက်ပါကာဂျိုးခိုင်3800ကာဂျိုးခါကိုင်လီဂျန်နာ3800ဒါလေးယူလိုက်မိုင်းဒါ blueberry ရောင်လေးနော်ဒါလေးကိုမနှိအောင်လေစကရင်ရှော့လေးရိုက်လိုက်ဒီရောင်လာတယ်ပန်းခရံယူတယ်ဒါလေးလားဒါလေးလားဟုတ်အော်ဟုတ်တယ်ဒါလေးပန်းခရံနဲ့ဆက်ဒါလေးယူဒါဘလူးဘယ်ရီလေးအရန်လာတယ်မေတူဟန်ရေးတဲလေးဒါကိုစကရင်ရှော့ရိုက်လိုက်ကဲတယ်ယူလိုက်ပြီးတဲ့နော်မခိုင်းလီစနာယူသွားပါပြီရှင်ကာဂျူဝလိုက်တော့ပေါ်လာခကြငွင်ပေါ်လာခကြငွင်နဘယ်စီတဲ့3800ဝမ်းဆက်ပါရှင်ပဝါပါပါပါတယ်ရှင်3800အများကြီးရှိပါတယ် page မှာအဆုံရှိရမလို့လိုချင်တဲ့လူတွေ page CV တွေကိုသွားပါလက်လီလက်ကားပေးပါတယ်နော်အားလုံးပဲတက်တာပါပကြီးစက်ခမီပြန်ရတော့မှာပေါ့ညီမလေးအစိုးရတွေကိုလည်းစုပ်ခွင့်ပေးလိုက်ပါညီမလေးတနာပါတယ်ဘယ်အရတော့ညီမစိုးရတွေဟောအေးအေးနော်အေးမကြည့်ရသေးဘူးအဲ့အေးပြီးရအဲ့ဆိုတက်တာအားလုံးပဲတက်တာအဲ့ဒီမွေရတယ်ဒီမကအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ရှင်တော့ဗျာ